ဟုတ်ပြီဒီနေ့မေကွန်ဟောင်းနေလေ့လာခြင်းဒုတိယနေ့မေကွန်ဟောင်းနေလေ့လာခြင်းစတင်ကြရအောင်เนาะဒါကြောင့်မစတင်ပြီသုံးလောကထွတာတပ်ပင်ညမြတ်စွာဘုရားရှင်ကိုရောမြတ်ကြီးအားနမောတတသုံးကြိမ်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့တပ်ပင်ညရွှေဉဏ်တော်ကြီးကိုပူဇော်သောအဖြစ်ရေဖွဲ့တီကုံပူဇော်အပ်သောဆောင်းပုတ်လင်္ကာများကိုရွတ်ဆိုဘုရားကတော်ကစတင်ကြရအောင်နမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတာတိယမံကမကြံရအောင်လုံးဝဆုံးလင်းအကုန်မြင်တပ္ပဉ္စံတော်အစွမ်းတီတိတိတရားများပြား၌ဟောတာစပွဲဤသွဲသွဲကိုခြေလေဆုံးလင်းအကုန်မြင်တပ္ပဉ္စံတော်အစွမ်းတီကြွထိုင်ကြပေများဝေနေ၏ဣန္ဒရေဇယိသူအကြိုက်ကိုနာကျိုးဆုံးလင်းအကုန်မြင်တပ္ပိညာတော်အစွမ်းတီညာတော်စွမ်းပကဤသုံးပါးကြောင့်အများဝေနေကျွလို့စေဖို့မဏိမနာတတ်တော်အားဖြင့်ကြီးမားလေပြီးရှေးဆယ်ပြည့်၍ပရိနိဗ္ဗာန်စံတိတန်အောင်သေယူဆောင်ဘုံကောင်းငါတို့ဖရာတီတဗိညုတာညာနာတခင်ဖယားရှင်အာယိုသေးမြတ်နိုးလက်ဆုံမိုးရှေခိုးကြောပါဤဖယားဟုတ်ပြီမနီကလိုပဲနော်ဒုတ်စားခြင်းတဲ့လူတွေလက်လေးတွေထောင်ကြပါဘူးမင်းဖြေရမှာနော်အဲ့ဒုတ်စားမဲ့လူတွေမဟုတ်ဝေမှာတော့မဟုတ်ဘူးဒုတ်ဝေမှာဟုတ်ပြီအတိုင်းလူမကြီးတယောက်ရင်ထွက်လာတယ်ပြေးလိုက်ပြီဟုတ်ပြီနောက်တယောက်ဟုတ်ပြီကိုဟောရသွားရင်လက်လေးတွေပြန်ချလိမ့်နော်ကိုဟောစရာဝိုင်းလက်လေးတွေပြန်ချလိမ့်ဟဲနှစ်ယောက်တည်းလာတာလားစာမီမနောစာမီစာဖြီမဲ့လူတွေအဲအဲ့လိုလုပ်ပါဟုတ်ပြီအဲကိုရရသွားရင်လက်လေးတွေပြန်ချမယ်ဟုတ်ပြီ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 ။ gain ဟာနောက်တစ်ယောက်နှစ်ယောက်ဟာတော်တော်များသွားပြီအင်းအားတော်တော်တောင့်တင်းသွားပြီ။ဟုတ်ပြီ။ဒီနေ့စကြရအောင်။ဟော။ဟွန်းဟွန်းအဲကိုဟောတော့ပေးထားတဲ့လက်ကလေးတွေလည်းညင်ညင်နေကြတော့ဟိုကလုတ်နေဒီကလုတ်နေတော့မလုပ်ကြနဲ့ဟုတ်ပြီဦးဇင်းတို့မနေ့ကတုန်းကတချို့ကမလာကြရဘူးထင်တယ်နော်ဟောတရားစခန်းတွေမပြီးသေးတော့ဇာမူဝဲရဲ့ဖြေပုံဖြေနည်းလေးတွေမသိကြသေးဘူးဒီနေ့ထပ်ပြီးတော့ပြောအောင်မယ်ဆောင်းမွဲကဥပန်းပုတ်ပါနော်စိတ်တက်တွေကြာပြီးနေကြမှာဆိုလို့ဆောင်းမွဲ open book ကင်မရာဖွင့်ရမယ်ဆိုတာကကိုများကိုမေးမှဆိုလို့ပါเนาะကိုပိုင်ကိုမိကွန်ကိုကြည့်ကိုပိုင်ကိုဖြီကိုရှာဖို့ရန်အတွက်ပဲเนาะဦးဇင်းပြောတာကြားကြရဲ့လားကြားပါတယ်ခင်ဗျာเนาะပါတယ်ခင်ဗျာဟုတ်ပြီဒါဆိုလို့ရှင်မနီးကမိကွန်ဟောင်းလေးပြန်ပြီးတော့ဆက်ရအောင်နံပါတ်8ဒွေးစိတ်22ပါးကိုဆံရဟိတ်များနှင့်တွဲဆက်ပြ၍ဇောမထိုက်သောကရိယာဇောတ်ဇောမထိုက်သောကရိယာဇောထိုက်သော
วิปัสสิโตကိုလည်းပဲဖြေဆိုပြပါတဲ့ဒါမျိုးလေးတွေများများမိပါစေစုတောင်းပါတော့တွေ့အိတ်စိတ်25ဆိုတော့ဦးဇင်းတို့ဒီအခန်းကတွေ့အိတ်စိတ်20နှစ်ပါးဆိုတော့ဘယ်အခန်းကဖြစ်မှာတော့စိတ်ပိုင်းကလားစိတ္တသိပ်ပိုင်းကလားပကိန်းပိုင်းကလားပကိန်းပိုင်းပါဖြစ်ပကိန်းပိုင်းပကိန်းပိုင်းစာမျက်နှာနှမ်းကြီးပါအောင်ပကိန်းပိုင်းတွေ့အိတ်စိတ် ဒွေစိတ်ကနဲ့ဆက်နေပါပါ။ဆာမျက်နာဘယ်လောက်မှာလဲတော့။35ပါ။ဆာမျက်နာ32မှာပါဗျာ။ဆာမျက်နာ35။ဒွေစိတ်22ပါးကိုဆံရဟိတ်တို့နှစ်တကွာတွဲဆက်ဖော်ပြပါတဲ့။ထင်ရှားနေတာပဲ။နော်။ဒွေစိတ်22ပါးလောဘမှုစိတ်၈ပါးသည်လောဘဟိယမောဟဟိယ။နောက်ပြီးတော့ဒေါသအဲဟိုဦးဇင်းပြောနေတဲ့အချိန်မှာတော့နောက်ကလိုက်မပြောကြနဲ့နော်ဒေါသမှုစိတ်၂ပါးသည်ဒေါသဟိယမောဟဟိယနောက်ပြီးတော့ကာမတောပနညာနာဝိပယုစိတ်၁၂ပါးသည်အာလောဘဟိယအာဒေါသဟိယဆိုပြီးတော့ဒီတိုင်းလေးပဲဖြေလေးရုံပဲနော်အားလုံးရှားကြမယ်ထင်ပါတယ်လွယ်ပါတယ်ဒီလောက်ကတော့နော်ဒါကြောင့်ဒွေစိတ်၂၂ပါးကိုဆံရဟိတ်တို့နဲ့တွဲဆက်ဖော်ပြပါဆိုလို့ရှိရင် ဒွေစိတ်၂၂ပါးဆိုတာဘာတွေလဲသိရမယ်ဒွေစိတ်၂၂ပါးသည်လောဘမှုစိတ်၈ပါးယေဒေါသမှုစိတ်၅ပါးယေကာမသောပနညာနာဝိပယုစိတ်၁၀နဲ့၂ပါးနော်၂၂ပါးကိုသိသွားပြီဆိုလို့ရှင်ဆံရဟိတ်တွေကလည်းပဲဦးဇင်းတို့သိရမယ်လောဘမှုဟိတ်မှာလောဘမှုစိတ်မှာဆိုလို့ရှင်လောဘဟိတ်ယေဘာဟိတ်ယေတော့မောဟဟိတ်ယေပါဗျာလောဘဟိတ်ယေမောဟဟိတ်ယေပါဗျာဒေါသမှုစိတ်၅ပါးမှာဆိုလို့ရှင် ဒေါသဟိနဲ့မောဟဟိပါဗျာကာမသောပနညာနာဝိပယုစိတ်၁၀နဲ့၂ပါးမှာဆိုရင်အာလောဘဟိနဲ့အာဒေါသဟိပါဗျာအာလောဘဟိနဲ့အာဒေါသဟိနောက်ပြီးတော့ဇောမထိုက်သောကရိယာဇောထိုက်သောဝိပဿိတ်တို့ကိုပေါ်ပြပါတဲ့ဇောက55ပါးပါဗျာ ဇော55ပါးဆိုတော့ဦးဇင်းတို့ဇောကိုပြေးပြီးတော့ကြည့်လိုက်မယ်ဇော55ပါးဆာမျက်နာ30နဲ့ခွန်ပါခွန်ပါဗျာပါပါဗျာဆာမျက်နာ30ခွန်ဇော55ပါးကဘာတွေလဲအာကုသိုလ်စိတ်72ပါးယေကုသိုလ်စိတ်20နဲ့တပါးယေနော်နောက်ပြီးတော့ဖို့စိတ်4ပါးယေအာဝဇန်တွေးကျင်တော့ကရိယာစိတ်20အကရိယာစိတ်တစ်ပါးအာပြောလိုက်တာဗျာ မီးပြန်လာလို့နော်ဦးလင်းတို့ငငယ်တုန်းကဆိုလို့ရှိရင်ဒီလိုချင်းစာကြက်နေတဲ့အချိန်မှာမီးပြတ်သွားလို့တော့ဘာလုပ်လဲဆိုတော့ဦးစင်းတို့ကထပြီးတော့လက်ခုပ်ပြီးတီးတာ။စာမကြက်ရတော့ဘူးဆိုပြီးတော့အခုကကြောင်းပြန်ပြန်ဖြစ်နေမီးလာပြီဆိုပြန်ပြီးတော့ပြောပြရတဲ့အခေတ်။ဟုတ်ပြီ။ဇော၅၀နဲ့၅ပါးရှိတယ်။အာကုသိုလ်စိတ်၂၀ပါးရယ်ကုသိုလ်စိတ်၂၀တပါးရယ်ဝိပဿိတ် ဖို့စိတ်၄ပါးရယ်အာဝဇန်တွေးကျင်တော့ကရိယာစိတ်၁၀နဲ့၈ပါးမိကုန်းကဘာတဲ့တော့စောမထိုက်တော့စောမပြီးတော့မိကုန်းမမြင်ရပါသေးဘူးခင်ဗျာခုနမဖတ်လိုက်ရဘူးလားအခုဦးစင်းကစကားပြေနှစ်ခုရှင်းထားတာမြင်ရဘယ်နှစ်ခုမြင်ရအောင်ခင်ဗျာဟုတ်ပါပြီဟုတ်ဩဩမိကုန်းကိုမမြင်ရဘူးเนาะပြောပြောတဲ့ကမစောကြဘူးဟုတ်ပြီအခုမြင်ရပြီလား ဟုတ်ပြီဟုတ်ပြီ sorry ပါเนาะခုနကမေကွန်းကတွေးစိတ်22ပါးကိုဆံရဟိမြားနေတွဲဆက်ဖော်ပြပါတဲ့နံပါတ်10မှာမေးထားတာเนาะသိသွားပြီနောက်ပြီးတော့ဇောမထိုက်သောကရိယာဇောထိုက်သောဝိပဿိတ်တို့ကိုဖော်ပြပါဇောစိတ်သည်ဇောထိုက်သောစိတ်သည်တဏှာမပြောမဲ့ဆိုရင်ဇောကိစ္စတတ်သောစိတ်သည်တဏှာသည်ဇောစိတ်သည်ဘယ်နှပါးရှိတယ်လဲဆိုရင် 55ပါဗျာ55ပါရှိတယ်အာကုသိုလ်စိတ်အကုန်ပါတယ်နောက်ပြီးတော့ကုသိုလ်စိတ်20တဝါဆိုတော့စိတ်တရား20တဝါစိတ်ရှိတဲ့ကိုးပါးထဲမှာကုသိုလ်စိတ်မကုန်သွားဘူးလားကုန်သွားပါတယ်ကုန်သွားပြီနော်ကရိယာစိတ်ကရိယာစိတ်ကအားလုံးပေါင်းစိတ်80ကိုးပါးထဲမှာကရိယာစိတ်ဘယ်လောက်ရှိရတော့20ပါဗျာ20ပါဗျာကရိယာစိတ်20ရှိတယ်စိတ်ပိုင်းကိုအာယုံပြုကြည့်နော်ကရိယာစိတ်20အဲ့ဒီကရိယာစိတ်20ထဲမှာ ဘယ်စိတ်ကဇောမထိုက်ဘူးတော့ဘယ်ကရိယာစိတ်ကဇောမထိုက်ဘူးတော့အဝဇန်တွေပါဗျာ
Awasan duit na bacin hari. Pinsa dora awasan ye, mana dora awasan ye? Awasan pin hari. No, dasu yang kudo, agu do kriya, senwa bi. So matai do kriya, so yang berkriya sila so yang. Awasan duit. Pinsa dora awasan ye, mana dora awasan je, dulu firu yari. Awasan duit so yang yari. Nah, biro wibasai di. Saya cakap gua barai mah wibasai bernamasi tu. Wibasai kal, tungsel cawa apa ya? Wibasai? Tungsel cawa apa ya? Tungsel cawa sih deh. Wibasai tungsel cawa barai mah, di mana ngah barai mah wibasai sura, besai libasai jauh. Oh wibasai. Posai libawa apa ya? Posai libawa apa ya? Posai libawa wibasai. Jangan wibasai tungsel ne cawa jero, tungsel ne nabadi somatai. Jangan tungsel ne nabadi somatai bu, po sura wibasai kli logo dora wibasai dalih somatai deh. Dasun somatai deh. Wibasai soye, bay wibasai ko piora rom. Posai libawa, logo dora posai libawa apa ya? Logo dora posai liba. Abi, tadi yang semua thay do kerja sesuatu yang pensa dora wasan ye, mano dora wasan ye, awasan se napa, no? Semua thay do wibadai solusi ye, kuna mat tu ke alih, semua thay do wibadai solusi ye. Logo dora posai liba apa ya? Logo dora posai liba, logo dora wibadai liba lu file yare, logo dora. Posai liba lo, file yare dua, no? Posai liba. Abi dah jauh dilu, mungkin liar lo, uzin alam jaja meti mari. Jawa. Ale jala. Ale. Eh, hobi. Dah jauh number. Kamu tak kuat mewah, piya. Oh mewah. Kamu pun, dia lo sih siapa, kuma. Piyau dah lama kawan, tapi bicara dua ni. Poso, matai dali, ah, tapi nama ni. So matai dah suraga, udah no so logo lode si, ngazene ngawasi de. Dan dia bila mesuhi, so kisah tade si, ngazene ngawa, no. So matai musura, balas solusi, so logo melode si gubola, no. So logo melode si dulu, udah no. Sesi saya kuwara mah, ngaji ngawa ga lolo deh suruh channel saya di so logo melogu, di dia dah biar mesuhi zon kisah, matapu kisah suruh logo biara, ah kisah suruh logo biara dia dua jauh so logo melogu deh si, so matai doa si, tu dua tebel, nale lah mesti. Asal tumbuh di bawah so matai doa. Di celah biar biar apa? Kamu zon Kisah luda, ngasa ngawa sih. So kisah meluda, susah kuat ya, luda. Tungsen. Susah kuat ya, ngade ngawa nuli ro. Tungsen liba jam. Tungsen liba. Aji tungsen liba do sih di zor. Ya so. Siapa dia? Hobi. Ia isoh thayda, thayda nama dia. Ah hobi. Ku nale babi no. Tidak. Nale babi dia. Eh hobi. Tapi isoh thayda di ngasa ngawa oki ya, mau bukan? Zotai dah suy, edi ngaji ngapa? Zotai do, so kisah dia do, tapi apa yang lulus mana mesuy? So si ngaji ngapa suy? Edi ngaji ngapa gubjo lagi? Oh, tema dia biro nale balik. Hobi. Hobi. Nama gua mungkin licia. Kisah ngaku gua, tetana pangyu, pangyu thado, tetana amigo. Cisu biaya itu, no? Kaisa ngaku go tanah, apa sih? Tanah rebe pawai dah re, tanah ami de. Ujung lo kaisa apa? Nah kaisa sih dah. Kaisa seliba apa ya? Kaisa desainnya liba. Tanah jaro benda tanah sih dora. Desain tanah apa ya? Tanah ga se tanah. Kaisa apa sih solusi? No desainnya liba sih de, desainnya liba tanah.
ဒီစနေ၄ကိစ္စဌာနအာဖြင့်ဆိုလို့ရှိရင်စေဌာနဘယ်ကိစ္စတွေကိုဌာနအာဖြင့်တူကြတာလဲဆိုလို့ရှိရင်ယတနာကိစ္စတို့တဝနာတို့အာယနာတို့တာယနာတို့ဖုဒနာတို့ဆိုတဲ့ကိစ္စ၅ခုဒီဌာနအာဖြင့်ပင်စဝိညာဏဌာနဆိုပြီးတော့ဝိညာဏဌာနအာဖြင့်တစ်ခုပဲပေါင်းပြီးတော့ယူလိုက်တာเนาะဒါဆိုလို့ရှိရင်မေကွန်းကမိရတာကကိစ္စ၅ခုကိုဌာနတဌာနပေါင်းယူထားသော ဌာနအမိဆိုရင်ဘယ်ဌာနလဲဣသဝိညာဏပါဗျာဘယ်ဌာနဝိညာဏဌာနပင်စဝိညာဉ်ဌာနเนาะကိစ္စ၅ခုဌာနတဲ့ပေါင်းယူထားတဲ့စိတ်ပေါင်းယူထားတဲ့ဌာနအမိဆိုလို့ရှိရင်ပင်စဝိညာဏဌာနဟုတ်ပြီနားလည်ကြမယ်ထင်ပါတယ်လွယ်လွယ်လွယ်ပါတယ်နောက်ပြီးတော့ဥပိ္ခာသာကုဥပိ္ခာသာကုတန်တီရဏစိတ်နှစ်ပါးဤတဲ့ 6ดวารามาล้นหยอดနိုင်တော့อเยกิสสะเนาะမล้นหยอดနိုင်တော့อเยกิสสะတို့ကိုဖြေဆိုပါတဲ့မေကွန်းလေးတွေဦးဇင်းတို့စာထဲမှာတော့อเยกิสสะလို့သုံးမှာမဟုတ်ဘူးเนาะဦးဇင်းတို့กิสสะติงกาติงเกรงกาเกสสะတို့ตณียาဖြင့်အလုတ်ပေါ့လीเนาะอเยกิสสะဒီမှာတော့อเยกิสสะဆိုပြီးတော့သုံးသွားတယ်ဥပိ္ခာသာကုတန်တီရဏစိတ်နှစ်ပါးက 6ดวารามาလည်းပဲရံခါလွတ်တယ်6ดวารามาလည်းပဲ 6ดวารามาလည်းပဲရံခါဖြစ်တဲ့စိတ်6ดวารามาလည်းပဲရံခါဖြစ်တဲ့စိတ်ဘယ်လိုအခါတွေမှာเนาะဘယ်လိုအခါတွေမှာ6ดวารာကနေပြီးတော့လွတ်မြောက်နိုင်တယ်လဲเนาะဘယ်လိုအရေးကိစ္စတွေနဲ့ကြုံနေတဲ့အခါမှာ6ดวารာကနေပြီးတော့လွတ်မြောက်နိုင်တယ်လဲဘယ်လိုအရေးကိစ္စတွေနဲ့ကြုံနေတဲ့အခါတဏှာပြပြောမယ်ဆိုရင်ဘယ်လိုအလုပ်တွေအလုပ်ကိစ္စတွေကိုလုပ်နေတဲ့အခါမှာ6ดวารာကနေပြီးတော့မလွတ်မြောက်နိုင်
อุเบกขาตาโกติตันติระอุเบกขาตาโกตันติระนะสิ่งนั้นว่าดียังขาชาวดวาระยังขาดวาระวิโมกข์เนาะยังขาชาวดวาระสุรอกตูมีได้ไหมมีคนนั่งจอมเบสุโลชิชาวดวาระกันนี่ไม่รู้กูบอกเนาะยังขาดวาระวิโมกข์สุรากะชาวดวาระกันนี่บิดอ่ะลุ่นนี่ได้บอกเนาะชาวดวาระมายังขาพี่เด็กชาวดวาระกันนี่ยังขาลุ่นเด็กไปรู้อายุกี่สานี่มาชาวดวาระกันลุ่นได้เลยสุโลชิอุจินโนบัดดีตันดี เอามาที่ดีลีเนี่ยสั่งสาวเดมาเลยสั่งพ่อที่ดีลีเนี่ยยีราเดทมาเดปฏิทินนี่กี่ซะบ่าวเองกี่ซะสุดีกี่ซะสุดเลยกี่ซะดีกูกี่ซะสุดเลยอายุกี่ซะดีเนี่ยจงนี่เดข้ามาสุดวาระวิโมกข์วาระวิโมกข์จระชาวดารามาพิชนี่ดาราชาวดารากันนี่ลุ่นนี่ดาราลุ่นนี่ดาราชาวดารานี่ลุ่นนี่ดาราพี่ชาวดารากันนี่พี่ดอลุ่นนี่ดาเนาะถ้าสุโลชินตีกว่าบี นับไปดูชาวดวารามายังหาชาวดวาราเบลูอายุกี่สานี่เนี่ยจงนี่เดียข้ามาชาวดวารามาพิชดาเลยแต่นี่อาเบียวเมื่อสุ่ยมีกูนั่งเบียวเมื่อสุ่ยเบลูอายุกี่สานี่เนี่ยจงนี่เดียข้ามาชาวดวารามาชาวดวารากันนี่พี่ดอมลมยาวในนั่นเลยสุ่ยแต่ดีรนาเกี่ยซะแต่ได้ยงเกี่ยซะมาพิชนี่เดียค่ะแต่ดีรนาอายุกี่สานี่เนี่ยจงนี่เดียข้ามาสุโลจิ้งชาวดวารากันนี่พี่ดอมลมยาวในมูแต่นี่อาเบียชาวดวารามาพิชเด ตามนี้เลยอุเบกขาดาโกตันดีรนาสิกลีนนบาดีเนาะที่มาหาวิบาลเลปาราบุอุเบกขาดาโกตันดีรนาสินนบาดีอโลกปัญญาคุลโลกนายโนงากูวาเพียอโลกงากูงากูวาเพียเนาะอโลกงากูงากูวาเพียเนาะบริดานีอโลกบ่าวเองอโลกสุดีอโลกดาราโยงโลกตันดีรนาโลกสุบิดอโลกงากูเนาะอโลกงากูนายเลยบริดานีอโลกอย่าบ่าวเองอโลกอย่าสุดีอโลกอย่าโลกนิบิสุยโนเอดีเซดี ชาวดวารากันนี่วิโดลมีเมตันดีรนาลูกดารายงลูกดีลูกนี่เมื่อส่วนนู้นอุเบกขาตาโกตันดีรนาสิ่งนั้นว่าดีชาวดวารามาชินีเมื่อดาวรู้จินู้ดีนั้นติงเกรงว่าเลยเว้จินู้เชื่อใจเก็บไว้มาดาวสุโลจีมีกุลีวูพยายามบิดอ่ะจีจีอ่ะอุเบกขาตาโกตันดีรนาสิ่งนั้นอ่ะอีเดชาวดวารามาลมยาวไหนเดอายุกี่สั้นส่วนนี้คุณอาจจะเก็บไปอายุกี่สั้นรู้ ปฏิทินเดกิสาบวงกิสาสุดิกิสาพิบัติทุกวันนี้มีกุ้งกับบลูเบอร์มีลนี่ล่ะมีล่ะบ้างสิเนาะเรื่องอายุกี่สั้นตัวงานรู้อายุกี่สั้นตัวอะไรมาทุกวันบูสุรอายุกี่สั้นโลกกี่สั้นตัวกี่สั้นสุดเลยสกุลนี้ดีกว่าเป็นพระนามมีกุ้งมา
ဟုတ်ကိုတင်ဘူးတဲ့ပကိမ့်ပိုင်းမှာជីជីမေကုံးမှာကိစ္စဆိုတဲ့ပါလာပြီဆိုရင်ဒါကိစ္စကိုပြောတာကိစ္စတင်္ဂါကိုပြောတာဆိုတာသိထားရမှာဟုတ်ပြီမလုံးမြောက်နိုင်သောအရေးကိစ္စဆိုလို့ရှိရင် တန်တီရနာကိစ္စတရားယုံကိစ္စရဲ့ပါတန်တီရနာကိစ္စရဲ့တရားယုံကိစ္စရဲ့နော်ဒါကမေကွန်းကသူကအရေးကိစ္စအပြင်မေးသွားတာတဏှာမြင့်ပြောမယ်ဆိုရင်နော်ဥပိ္ပခသာဟုတ်တန်တီရနာစိတ်နှစ်ပါးဤ၆ဒွါရမှာ၆ဒွါရမှာလွံ့မြောက်နိုင်သောအရေးကိစ္စလို့မပြောဘဲနဲ့၆ဒွါရမှာလွံ့မြောက်နိုင်သောအခါဆိုလို့ရှိရင်လည်းပဲဒီတိုင်းပဲပဋိသင်္တိအခါဘဝင်အခါ สุดิอคาทีโลမျိုးอคาโลมีลายเลยอคาอ้าเลยตัวผีไปอ่ะเนาะตุบายตุเมกุงก็จ่ายตะโลแห่พี่รอเมไปกูก็ผีแต่ผู้อี้จีโลหอบพี่ถ้าส่วนนัมเบอร์กูเลยน้าแห่จ่ามะล่ะน้าแห่บ่ครับผมหอบพี่เจนเนี่ยตะกาจีดิตะกมาจีดิน้าไม่เลยผู้ส่วนเลยเปาะเนาะเอาพี่แล้วคุณน่ะตรงก็เล็ดดิถองจ่าอะอะญาจีก็อะตันถั่วล่ะတော့2หยกแท้ไปอะตันถั่วนี่จ่าล่ะโล ဟုတ်ပြီနံပါတ်10လေးကြည့်အောင်ကာမဘုံသာလူအမြပိုင်ဆိုင်ရသည့်ရုပ်ဝိထုများကိုရေတွက်ပြ၍ကာမဘုံသာလူအမြပိုင်ဆိုင်ရသည့်ရုပ်ဝိထုများကိုရေတွက်ပြ၍ဝိထုရုပ်ဘယ်နှပါးရှိရတော့6ရုပ်6ရုပ်က28ပါ ဟုတ်ကဲ့ဟုတ်ပါပါဟုတ်ပါပါရုပ်ဝိထုတို့ရှိပါနော်ရုပ်ဝိထုတို့ရှိပါနော်ဒီဝိထုတို့ပါရုပ်ဝိထုလိုပဲမိမိဝိထုလိုပဲမိမိဝိထုလိုပဲမိမိတူတူပဲနော်ဝိထုချောက်ပါရှိတယ်အဲ့ဒီဝိထုချောက်ပါမှာဦးဇင်းတို့ဘယ်ဘုံနေမှာဘယ်ဝိထုယုတ်တွေရတယ်ဘယ်ဘုံနေမှာဘယ်ဝိညာဏတက်တွေရတယ်ဆိုပြီးတော့ဦးဇင်းတို့ဝိထုသင်္ကာမှာလေ့လာခဲ့တယ်နော်ဝိထုသင်္ကာအစုံပိုင်းလေးမှာကြည
ဒါမြန်တာ46နဲ့တိနော်ကာမဘုံမှာဆိုရင်ဝိထုယုတ်ဘယ်နှပါးဖြစ်နိုင်တော့6ပါးလုံးမှာဖြစ်6ပါးလုံးဖြစ်နိုင်တယ်အာသိဉာဏ်ကြတဲ့ကျင်ရူပ5ပါးမှာဆိုရင်ဝိထုယုတ်3ပါးဖြစ်မယ်အရူပဘုံမှာဆိုရင်ဝိထုယုတ်2ပါးမဖြစ်ဘူးနော်ဒါသိသွားပြီဒါဆိုလို့ရှင်မိထားတဲ့မိကွန်းက ဒီထဲကဘယ်ဟာလေးပဲယူထားတာလဲဆိုရင်စာမျက်နှာ42ကိုလမ်းထားမယ်နော်ကာမဘုံသာလူအမြပိုင်ဆိုင်ရသည့်ရုပ်ဝိထုများတဲ့နော်ကာမဘုံသာလူအမြကာမ16တဘုံရှိတဲ့အထဲမှာလူဘုံသားတွေဦးဇင်းတို့လူတွေပေါ့လူတွေရဲ့တန်တယ်မှာဆိုရင်ရုပ်ဝိထုပေါင်းဘယ်နှခုရနိုင်လို့6ပါးလုံးပါဝိထုယုတ်6ပါးလုံးရနိုင်တယ်စကုဝိထု တောတာဝိထုကာနာဝိထုဇိန်ဝဝိထုအာယဝိထုဝိထုဆိုပြီးတော့ဝိထုယုတ်6ပါးလုံးရနိုင်တယ်เนาะဝိထုလို့လဲခေါ်တယ်ဝိထုယုတ်လို့လဲခေါ်တယ်ဘာဖြစ်လို့ဝိထုယုတ်လို့ခေါ်တာလဲဆိုရင်ဦးဇင်းတို့ကြည့်ကြည့်လိုက်မယ်เนาะစကုဝိထုအရာကောက်တော့ဘဒုကိုသွားကောက်ကြတာလဲဥက္ကုသွားကောက်တာပါဗျာစကုတာယုတ်ပါဗျာပတာသာယုတ်မှာတော့စကုပတာသာယုတ်လေးကိုယုတ်ကိုသွားကောက်ကြတယ် အကုန်လုံးသောတာဂါနဇီဝကာယနော်ဟာတယအကုန်လုံးဘာကိုသွားကောက်လဲဆိုရင်ယုတ်လေးကိုယုတ်တရားကိုသွားကောက်ရတဲ့ခါကြတော့ဝိထုယုံကိုတွဲပြီးတော့သုံးတယ်နော်ဝိထုယုံလို့တွဲပြီးတော့သုံးတယ်ဝိထုလိုပဲမိမိဝိထုယုံလိုပဲမိမိယုတ်ဝိထုလိုပဲမိမိဦးဇင်းတို့သူပိုင်သူဘယ်လိုမိလာပြီဝိထုဆိုတဲ့သကားတန်ကြတာနဲ့ဦးဇင်းတို့နားလည်ထားရမယ်ဟုတ်ပြီနောက်တဲ့တစ်ခုကငါတော်ရ ငါအာယုံအမြဲမှီညာဝိထုတပါးသာရှိသောစိတ်ကိုလည်းပဲခေါ်ပြပါတဲ့နော်ငါဒွါရမှာငါဒွါရရဲ့နောက်ပြီးတော့ငါအာယုံဟောအာယုံကလည်းငါပါဒွါရကလည်းငါဒွါရမှာဖြစ်နိုင်တဲ့စိတ်နော်ဒွါရမှာလည်းဦးဇင်းတို့ဒွါရ6ပါးရှိတယ်ငါဒွါရမှာဖြစ်တဲ့စိတ် နောက်ပြီးတော့အာယုံ၅ပါးအာယုံ၅ပါးလုံးကိုအာယုံပြုနိုင်တဲ့စိတ်ဒါဒီမကသေးဘူးဘာလဲဒွါရသင်္ဃာကိုအာရမဏသင်္ဃာကိုနောက်ပြီးတော့အမြဲမှီညာဝိထုတပါးဆိုတော့ဝိထုသင်္ဃာပါပါသွားပြီเนาะဒါဆိုရင်အရင်ဆုံးကြည့်အောင်ဒီတဲ့အစဉ်တိုင်းလေးပဲကြည့်အောင်ဒွါရသင်္ဃာကိုယဉ်ကြည့်အောင်၅ဒွါရမှာဖြစ်တဲ့စိတ်
Samyana 38 ma. Samyana 38 ma. Nga dwara ma phit de sait bna ba shi do. Manoda 3 ba ba phya. Manoda 3 ba, no? Nga dwara ma phit de sait 3 ma chi. Manoda 3 ba. Ya twa pi no nga dwara ma phit de sait. Tu ga naw pi do ayung 5 ba ko lo ayung pyu da la de. Aramana tinga ko twa pi do chi chi yaung Samyana 340 ma. No? Manoda 3 ba di be ko ayung pyu da le. เนี่ยปิสุบันปินสายงปิสุบันปินสายงဆိုတော့အာယုံ၅ပါးကိုအာယုံပြုเนาะမနောတက်၃ပါးပဲဒီတဲ့ကနေထပ်ပြီးတော့မညော့သွားသေးဘူးဓာရတင်္ခါနဲ့အာရမဏတင်္ခါကြီးလိုက်တဲ့အခါမှာနောက်ပြီးတော့မိယာဝိတုเนาะမိယာဝိတုကိုလည်းအမြဲတမ်းမိတယ်ဆိုတော့ဝိတုတင်္ခါကိုသွားပြီးတော့ကြည့်ကြည့်အောင်ခရိယာဝိတုကိုအမြဲမိတယ်စေဉာဏ်ခါမိတယ်စေတယ်မှာမနောတက်၃ပါးပြန်ပြီးတော့မပါလာဘူးလား အာယုံငါးတွာရမှာလည်းဖြစ်တယ်เนาะတွာရဆိုရင်ငါးတွာရမှာဖြစ်တယ်အာယုံအားဖြစ်ဆိုရင်လည်းပဲအဲ့ဒီမနောတက်၃ပါးကအာယုံမတူနေဘူးလားဟုတ်ပါရဲ့ဆရာအာယုံအားဖြစ်ဆိုလို့ရှိရင်မနောတက်၃ပါးကအာယုံမတူဘူးလားတူပါရဲ့ဆရာအာယုံတူတယ်ပိစုတ်ပံ ပိစုတ်ပံပင်စာယုံကိုအာယုံပြုတယ်နောက်ပြီးတော့ဝိတုအာပြည့်ဆိုလို့ရှိရင်လည်းဟတ္တယဝိတုကိုအမြဲတမ်းမိတယ်တဲ့ဝိတုလည်းတူတယ်အာယုံလည်းတူတယ်เนาะနောက်ပြီးတော့အဲတွာရာလည်းပဲတူတယ်တွာရာလည်းပဲတူတယ်စိတ်မနောတံ၃ပါးဒါကြောင့်၅တွာရ၅အာယုံအမြဲမိညာဝိတုတပါးသာရှိသောစိတ်ဆိုရင်ဘယ်စိတ်လဲ มโนดะ3ပါးဆိုတာဘယ်သူတွေကိုပြောတာတော့ပင်စဒွါရဝိသံဝိသံတွေ့ပါဗျာပင်စဒွါရဝဇံယေသံပတိဆိုင်သံပတိဆိုင်တွေ့ပါဗျာအဲပင်စဒွါရဝဇံယေသံပတိဆိုင်နှစ်ပါးယေเนาะမโนดะ3ပါး Azulogin, nam mẹ tay gọn nalay jala. Obi, Azuin, natong sa dong kuni, migu, babi. Natong sali, migu, sabido, lila, giyao. နောက်ဆက်လေးဦးဇင်းတို့မေကွန်အဖြေလွာစာအုပ်တွေမကြည့်မကြည့်နဲ့နော်အကုန်လုံးပိတ်ထားမယ်နော်ဦးဇင်းဒီကဆလိုက်ထိုးပြတာကိုကြည့်ပါဟိုသင်တန်းစာအုပ်လေးတော့သင်ရိုးစာအုပ်လေးတော့ခြင်ထားကြပါဘယ်လိုလဲအဖြေဒီဟိုတည်းမှာအဖြေလွာစာအုပ်တွေတည်းမှာဆိုရင်အဖြေဒီကဒါရိုက်ပါနေတော့စဉ်းစားစရာမလိုတော့ဘူးဖြစ်သွားလိမ့်မယ်နော်နံပါတ် 1 เอยาวรีမြစ်ဖြစ်ပေါ်လာရတယ်လို့မျိုးပဲဒါတွေကလက်ကထည့်ထားတာเนาะမိခရဲ့မလိခရဲ့မြစ်နဲ့ဖျားပေါင်းစုံမှုကြောင့်တဲ့เนาะเอยาวรีမြစ်ဖြစ်ပေါ်လာရတယ်လို့မျိုးပဲယုံမှားမှုဆိုတဲ့ဝီစီကိစ္စစိတ်ကလေးနဲ့ပြန်လွှင့်မှုဆိုတဲ့ဥဒိစ္စစိတ်ကလေးနှစ်ခုပေါင်းစုံတဲ့အခါမှာဖြစ်ပေါ်လာသောစိတ်အမြီတဲ့เนาะဦးဇင်းတို့အားလုံးသိကြပါပြီ เนาะวิสิกิสสาเนี่ยอุทิสสาตาวิสิกิสสาตันမျိုးစိတ်နှစ်ပါးဘယ်စိတ်အာကုသိုလ်စိတ်ထဲမှာပါတယ်အာကုသိုလ်စိတ်ထဲမှာဘယ်စိတ်ထဲမှာပါတော့မောဟမှုစိတ်ပါဗျာအော်မောဟမှုစိတ်ပါဗျာအာမောဟမှုစိတ်နှစ်ပါးထဲမှာပါတယ်ဒါကြောင့်ယုံမှာမှုစိတ်ဝိစိကိစ္စာနဲ့ဥဒိစ္စပြန်လွင့်မှုဥဒိစ္စနှစ်ခုပေါင်းစုံမိတဲ့အခါမှာဖြစ်ပေါ်လာတဲ့စိတ်အမြီလေးဒီမောဟမှုစိတ်ပါဗျာမောဟမှုစိတ
Mohamuse, Naba, Chibadi, Tamuli, Mimia, Mivazi, what do you want to say? The energy video, Sudan, Itada.
Hobby, Eddie, Sigali Navaga, Moamu say Navaga, we ran our artists away, Pawiranaro. ဝေဒနာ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 ဝေဒ
ဒီကဝေဒနာဖြစ်ပါသည်ဆိုပြီးဘယ်နှလုံးရှိမှလုံးစာကြောင်းလေးရနှလုံးမဲရှိတယ်ငားမဲရတာနော်ဒါမျိုးလေးတွေမေးစီပြီးမူလားမျိုးများများမေးပါဟောမေးရမေးရပါမီးတော့မမေးရသေးဘူးနော်ဥသိန်းကလည်းမေးတော့မမေးသေးဘူးဒါမျိုးများများမေးပါတယ်ဟုတ်ပြီနောက်ပြီးတော့ထပ်ပြီးတော့လေ့လာကြည့်အောင်နံပါတ်1တော့အားလုံးနားလဲကြမယ်ထင်ပါတယ်နော်နာလေပါတယ်ပြမေကွန်ကြီးကတော့အရှိကြီးပဲเนาะမေကွန်ကရှင်နေတယ်အဓိကဘာလဲဆိုလို့ရှိရင်ဒီမှာအရှိကဟာဒီကဥပမာလေးတွေမေကွန်လေးလှတော့အောင်တန်စာဆင်ပေးထားတာပေါ့မေကမလီကမြင့်တဲ့ဖျားကြီးပေါင်းစုံမှုကြောင့်အရာဝတွေမြင့်ဖြစ်လာတယ်လို့မျိုးပဲဘာညာတာရကာနေပေါ့เนาะနောက်ပြီးတော့နံပါတ်1မေကွန်လေးကုသိုလ်ဝိပတ်ကရိယာတူညီတော်လဲပဲခံစားမှုဝေဒနာခံရမှုပင်ဉာဏ်ပညာတိုက်တွန်းမှုသင်္ခါရတို့ကြောင့်သင်္ခါရစသည်တို့ကွဲပြားမှုကြောင့်တိုးပွားလာသောစိတ်တရုပ်ကိုလည်းဖော်ပြပါတဲ့အိုင်အလုံးလိုက်ဆိုအရှင်ဖရာအရှင်ဖရာဒီတော်တို့ဒီတော်တို့ဒီမေကွန်အားဒီမေကွန်အားအားမလဲ၍နာမလဲ၍ကျူတယ်မှာဒီဖရာအစည်းသက်ဒီသက်ခွက်လေးပါခိုင်ထားကြနော်ပါပါခင်ဗျာဟုတ်ပြီနားမလဲစရာမရှိပါဘူးဦးဇင်းတို့မိကုံးကိုနားမလဲဘူးဆိုရင်တစ်ခေါက်ဖက်ယုံနဲ့နားမလဲနောက်တဲ့တစ်ခေါက်ထပ်ဖက်နော်ဖတ်ပါများရင်နားလဲသွားလိမ့်မယ်โอเคဦးဇင်းနော်ဖတ်ပုံကြည့်ကြည့်လိမ့်မယ်ကုသိုလ်ဝိပတ်ကရိယာတူညီတော်လဲပဲခံစားမှုဝေဒနာထက်မြတ်မှုဉာဏ်ပညာတိုက်တွန်းမှုသင်္ခါရတို့ကွဲပြားမှုကြောင့်တိုးပွားလာသောစိတ်တရုပ်ကိုဖော်ပြပါတဲ့ကုသိုလ်ရဲ့ဝိပတ်ရဲ့ကရိယာရဲ့တူမျှနေတယ်တဲ့ဦးဇင်းတို့အာကုသိုလ်စိတ်ကိုကြည့်လေကုသိုလ်ဝိပတ်ကရိယာကွဲပြားမှုရှိနေသလားရှိပါဘူးခင်ဗျာအကုန်လုံးအာကုသိုလ်စိတ်ကြီးပဲအာယိစိတ်18ပါးကိုကြည့်လိုက်မယ်ကုသိုလ်ဝိပတ်ကရိယာ3ပါးရှိသလား3မျိုးရှိသလားရှိပါတယ်ခင်ဗျာရှိပါတယ်ခင်ဗျာဟင်ရှိပါတယ်ဗျာအာယိစိတ်ထဲမှာအာယိစိတ်ထဲမှာကုသိုလ်မရှိဘူးရှိပါရဲ့ကုသိုလ်မရှိပါဗျာရှိပါရဲ့ဗျာကြာပါဗျာနောက်ပြီးတော့ကာမသောပနာစိတ်ဘယ်နှပါးရှိရတော့24ပါးဗျာ24ပါးရှိတယ်ကုသိုလ်ရဲ့ဝိပတ်ရဲ့ကရိယာရဲ့ရှိလား3မျိုးလုံးရှိတယ်ဗျာရှိပါရဲ့ဗျာအဲဟုတ်ပြီနောက်ပြီးတော့မဟာကုတ်စိတ်28ပါးနောက်ရူပအာရုံပါဗျာပေါင်းလိုက်တော့ကုသိုလ်ဝိပတ်ကရိယာမရှိဘူးလားကြည့်ပါတယ်ဗျာကြည့်ပါတယ်ဗျာနော်နှမျိုးရသွားပြီနော်ကာမသောပနာစိတ်ရဲ့မဂ္ဂုတ်စိတ်ရဲ့ရသွားပြီအဲ့ဒီထဲကနောက်ပြီးတော့လောကုတ္တရာစိတ်မှာကုသိုလ်ဝိပတ်ကရိယာ3မျိုးလုံးရှိသလားမရှိပါဘူးခင်ဗျာရှိပါဘူးခင်ဗျာအဲမရှိဘူးဒါဆိုလို့ရှင်ရင်ကုသိုလ်ဝိပတ်ကရိယာ3မျိုးလုံးရှိတာကဘာနဲ့ဘာပဲတော့ကာမသောပနာစိတ်နဲ့ဆက်ပြီးပါမယ်မဟာကုသိုလ်နဲ့ဆက်ပါနဲ့ပါခင်ဗျာမဂ္ဂုတ်စိတ်28ပါးရသွားပြီသူတို့အကုန်လုံးလားဆိုတော့မဟုတ်သေးဘူးเนาะကုသိုလ်ဝိပတ်ကရိယာတူညီတော်လဲပဲခံစားမှုဝေဒနာเนาะခံစားမှုဝေဒနာဟောဦးဇင်းတို့ကာမသောပနာစိတ်ထဲမှာဝေဒနာမပါဘူးလားပါပါတယ်ဗျာနောက်ပြီးတော့မဂ္ဂုတ်စိတ်ထဲမှာလည်းဝေဒနာမပါဘူးလားပါပါတယ်ဗျာသောမနတဝေဒနာဥပေက္ခဝေဒနာပါတာပဲเนาะဒါဆိုလို့ရှိရင်ဒီ ठी ကိုဦးဇင်းတို့မဟာကုတ်စိတ်လည်းရနေတုံးပဲပြန့်မှုဉာဏ်ပညာတိုက်တွန်းမှုတိုက်တွန်းမှုသင်္ခါရထက်မြတ်မှုဉာဏ်ပညာနဲ့တိုက်တွန်းမှုသင်္ခါရတော့ဦးဇင်းတို့စိတ်ပိုင်းမှာဆိုရင်မဟာကုတ်စိတ်တွေကိုညာနာတံမြုပ်စိတ်ညာနာဝေပြုစိတ်ခွဲခဲ့သလားဟုတ်ကဲ့ခွဲလို့ရသလားမခွဲပါဘူးခွဲပါဘူးမခွဲခဲ့တာเนาะ
ခွဲလို့တော့ရတယ်ဦးဇင်းတို့စေတသိက်ပိုင်းဆိုလို့ရှင်ဟုတ်ပြီနောက်ပြီးတော့တိုက်တွန်းမှုသင်္ခါရနော်မာကုတ်စေတွေကိုအသင်္ခါရိကသသင်္ခါရိကလို့ခွဲလို့ရသလားမရပါဘူးခင်ဗျာနော်နောက်ကအတန်လေးတွေစုနေကိုပတ်ဝန်းကျင်ကစုနေအတန်လေးတွေပြေးပြေးထားအောင်နော်ဘယ်လိုလဲတော့ဦးဇင်းမသိဘူးအတန်လေးတွေထွက်ထွက်လာ ဒါဆိုလို့ရှင်ဝေဒနာခံစားမှုဝေဒနာလဲပါတယ်ထမျက်မှုဉာဏ်ပညာဆိုတဲ့ညာနာတံပြုတ်ညာနာဝိပယုတ်လဲပါတယ်တိုက်တွန်းမှုဆိုတဲ့သင်္ခါရလဲပါတယ်ဆိုတော့မဟာကုသိတ်တွေမရတော့ဘူးဘာပဲရတော့မှာတော့ကာမဒေါမနစိတ်24ပါးပါကာမဒေါမနစိတ်24နဲ့လေးပါပြီးဖြစ်ကဒါပဲကုသိုလ်ဝိပကရိယာတူညီတော်လဲပဲနော်ကုသိုလ်ဝိပကရိယာတူညီတော်လဲပဲ ခံစားမှုဝေဒနာထမျက်မှုဉာဏ်ပညာတိုက်တွန်းမှုသင်္ခါရစသည်တို့ကြောင့်တိုးပွားလာသောစိတ်တယုတ်ဆိုရင်ကာမတောပနာစိတ်24နဲ့လေးပါကာမတောပနာစိတ်24လေးပါကိုဦးဇင်းတို့သွားကြည့်ကြည့်အောင်စာမျက်နှာခွန်းခွန်းမှာနည်းမှာစာမျက်နှာ10ပေါ့ စာမျက်နှာ10မှာကာမတောပနာစိတ်24နဲ့၄ပါးတယုတ်ခွဲဆိုတဲ့အောက်ကမှတ်ဖွဲဆိုတဲ့နေရာမှာเนาะမှတ်ဖွဲမဟာကုသိုလ်စိတ်တည်တဲ့တပါးတည်းဖြစ်တော်လဲပဲเนาะအဲ့ဒီမဟာကုသိုလ်စိတ်မှာတောမနတဝေဒနာဥပေက္ခဝေဒနာဆိုပြီးတော့ကုလိုကုသိုလ်ပြုလုပ်တဲ့အခါမှာဝမ်းမြောက်ဝမ်းသာဖြင့်တောမနတဘောဝမ်းမြောက်ဝမ်းသာမဖြစ်ဘူးဆိုရင်ဥပေက္ခဘောเนาะဒါဦးဇင်းတို့ရဲ့စိတ်တွေပဲเนาะ
မျိုးဖြစ်သွားတယ်နောက်တဲ့အခါမှာအဲ့ဒီနှစ်မျိုးထဲမှာလည်းပဲသောမနတဝမ်းမြောက်ဝမ်းသာနဲ့ကုသိုလ်ပြုနေတဲ့အခါမှာเนาะဉာဏ်ရှင်တဲ့အခါရှိတယ်ဉာဏ်မရှင်တဲ့အခါရှိတယ်เนาะဝမ်းမြောက်ဝမ်းသာတော့မဖြစ်ဘူးဒါပေမဲ့ဉာဏ်ရှင်တဲ့အခါရှိတယ်ဉာဏ်မရှင်ကြတဲ့အခါလည်းရှိတယ်ဆိုတော့ခုနသောမနတဝေဒနာဥပေက္ခဝေဒနာနှစ်ပါးကိုနောက်ထပ်နှစ်ပါးနဲ့မြှောက်လိုက်တော့နှစ်နလီ၄အဲ့လေးအဲ့ဒီခါမှာလည်းပဲသောမနတတော့ဖြစ်နေပြီးညာနာတံမျိုးတွေဖြစ်နေပြီးစသည်အပြည့်ရှိရ၄ပါးရသွားတဲ့ခါမှာလည်းပဲအော်ဒီကုသိုလ်ကတိုက်တွန်းလို့ပြုရတာလားသူများတိုက်တွန်းမှုကြောင့်ဖြစ်ပေါ်လာရတာလားသူတော်ဘာတိုက်တွန်းမှုမပါဘဲနဲ့ဖြစ်ပေါ်လာရတာလားဆိုတော့အသင်္ခါရိကသတင်္ခါရိကအားလည်းအားဖြစ်လည်းပဲ क्वे ပြသွားတယ်နော်လေးကိုနောက်ထပ်နှစ်နဲ့ထပ်မြောက်တော့ရှစ်ပါဗျာအဲရှစ်ပါဒါကြောင့်မဟာကုသိုလ်စိတ်ကရှစ်မျိုး क्वे ပြလာရတယ်ထို့တူပဲဝိပဿနာကဝိပဿနာဒီကရိယာစိတ်ဒီလည်းပဲအဲ့ဒီလိုမျိုးမဟာကုသိုလ်စိတ်ရှစ်မျိုး क्वे ပြသလိုပဲအဲဝိပဿကရိယာတွေလည်းပဲရှစ်မျိုးစီ क्वे ပြလာတဲ့အခါကျတော့ကာမတောပနာစိတ်ဘယ်နှပါးဖြစ်သွားတာ24ပါးပါဗျာ24ပါเนาะဒါဆိုလို့ချင်းဒီမေကွန်းလေးကဦးဇင်းတို့ဖတ်ဖတ်ချင်းတော့နားလည်မှာမဟုတ်ဘူးတေချာလေးဖတ်เนาะမေကွန်းရလာပြီဆိုရင်ဦးဇင်းတို့အရေးကြီးတာမလဲဆိုလို့ရှင်မေကွန်းမချမ်းဖို့ပဲဦးဇင်းတို့ဆောင်းဝဲဖြစ်ပြီဆိုလို့ရှင်เนาะဆရာသမားတွေလည်းအမြဲတမ်းပြောတယ်ဦးဇင်းတို့ဆရာနေရာရောက်လာတဲ့အခါမှာလည်းတပည့်တွေကိုအမြဲတမ်းပြောတယ်မေကွန်းကိုတေချာဖတ်ဖို့အရေးကြီးတယ်တစိမ့်စိမ့်သာဖတ်မရဘူးဆိုလို့ရှင်ငါနားမလည်ဘူးဆိုပြီးတော့မပစ်ထားခင်းနဲ့တေချာဖတ်ကြည့်ပါတေချာဖတ်လို့ရှိရင်ဦးဇင်းတို့နားလည်လာလိမ့်မယ်ဦးတို့ဝိဘက်ကရိယာတူညီတော်လဲပဲခံစားမှုဝေဒနာထမ်းမြတ်မှုဉာဏ်ပညာတိုက်တွန်းမှုသင်္ခါရစသည်တို့ကြောင့်တိုးပွားလာသောစိတ်တယုတ်ဆိုရင်ခုနတွေ့ခဲ့ပြီကာမတောပနာစိတ်24ပါဗျာအဲ့လိုလေးတော့24ပါလုံးတော့ပေါင်းပြီးတော့မဖြေနဲ့ပေါ့မဟာကုသိုလ်စိတ်7ပါမဟာဝိဘက်စိတ်7ပါအာတိယစိတ်7ပါနော်ပေါင်းကာမတောပနာစိတ်24ပါဖြစ်ပါသည်ဟုတ်ပြီအဲအခုတော့နားလည်သွားကြပြီထင်တယ်နော်တင်ပါဖျားတင်ပါဗျာအခုဦးဇင်းတို့မေကွန်ဟောင်းစာအုပ်တွေရှိတာပဲနော်ကိုယ်ပိုင်ကိုဖတ်ရင်လည်းရတာပဲအချိန်မကုန်ဘူးပေါ့အချိန်မကုန်တင်တန်းထဲမှာလာတော့ဘေးကုန်တဲ့အချိန်ကုန်တယ်ပေါ့နော်ကိုယ်ပိုင်ကိုဖတ်ရင်လည်းရတယ်ဒါပေမဲ့တချို့ဟာတွေကြတော့ရှင်းပြမှသာလေနားလည်မယ့်ဟာလေးတွေလို့ဦးဇင်းထင်တယ်နော်အခုလို့လာတက်လိုက်တဲ့ခါကျတော့ပြီးတော့နားလည်သွားမယ်ထင်တယ်ဟုတ်ပြီနောက်ထပ်မိကွန်းကမပြီးသေးဘူးတစ်ဖြက်ကြံသေးတယ်ချမ်းသာမှုဒုက္ခနှင့်နှစ်သက်မှုပီတိနှစ်မျိုးစုံရရှိနိုင်သောဇန်အမျိုးအစားတို့ကိုလည်းပဲခေါ်ပြပါတဲ့ဇန်စိတ်ပေါင်းဘယ်လောက်ရှိတော့ဇန်စိတ်69ဇန်စိတ်ဘယ်နှပါးရှိတော့69ပါပါဗျာဇန်စိတ်ဆိုတာဘယ်စိတ်တွေကိုပြောတာတော့ကောင်းပါဆက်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 ကောင်းပ
ကောကောရာစီဘောင်းတောဆာဘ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 
pawin jin ga atan su ni de so lo shin akon mo atan dia ho yoe ko ma so lo no hobi ba so lo man gou sait 29 ye logorara sait a chin 40 ye ko zan sait lo kho de zan sait 69 ba ဘယ်မှာပြတယ်လဲဆိုလို့ရှင်စာမျက်နှာဦးဇင်းတို့35မှာနော်စာမျက်နှာ35မှာမာကိုစိတ်28ပါရဲ့လောကုတ္တရာစိတ်အကျယ်40ရဲ့ကိုဇန်စိတ်လို့ခေါ်တယ်နော်ဇန်စိတ်လို့ခေါ်တယ်ဒါဆိုလို့ရှင်ဇန်ကိုလည်းခွဲလိုက်တဲ့အခါမှာအဲ့ဒီ68ပါကိုပထမဇန်လို့ခွဲလို့ရတယ်ဒုတိယဇန်တတိယဇန်စတုတ္ထဇန်ပင်စမဇန်လို့ခွဲလို့ရတယ်အဲ့ဒီထဲမှာပထမဇန်ဒီ71ပါရှိတယ်ဒုတိယဇန်ကြီး71ပါရှိတယ်တတိယဇန်71ပါစတုတ္ထဇန်71ပါပင်စမဇန်71ပင်စမဇန်23ပါဆိုပြီးတော့ရှိတယ်เนาะပင်စမဇန်23ပါအဲ့ဒီထဲမှာဇန်ဒီထဲမှာခုနမေးလာတဲ့မေခွန်းဒီပီတိနဲ့ဒုက္ခနှစ်မျိုးစုံဖြစ်နိုင်တဲ့စိတ်ကလေးเนาะချမ်းသာမှုဒုက္ခရဲ့နှစ်သက်မှုပီတိရဲ့ဆိုပြီးတော့နှစ်မျိုးစုံရနိုင်သောဇန်အမျိုးအစားတဲ့ဦးဇင်းတို့ကြည့်ကြည့်အောင်ပထမဇန်စိတ်31ပါအခုကဒါလောကုတ္တရာစိတ်လို့ဆိုတော့သောတာပတ္တိမတ်လို့တခုတည်းမမှတ်နဲ့เนาะဦးဇင်းတို့ဟိုအပေါ်ကစိတ်တွေလည်းပဲတူတူပဲမာဂုံစိတ်တွေလည်းပဲဒီတိုင်းပဲသွားတာရူပဝဆရာစိတ်တွေလည်းပဲဒါကြောင့်ပထမဇန်စိတ်မှာပီတိဒုက္ခနှစ်မျိုးလုံးမရှိဘူးလားရှိပါတယ်ဗျာဒုတိယဇန်စိတ်မှာကောပီတိဒုက္ခနှစ်မျိုးလုံးမရှိဘူးလားရှိပါတယ်ဗျာတတိယဇန်စိတ်မှာကောပီတိဒုက္ခနှစ်မျိုးလုံးမရှိဘူးလားရှိပါဗျာသတ္တုဒ္ဓဇန်စိမ့်မှာပီတိဒုက္ခနှစ်မျိုးလုံးရှိသလားရှိပါဘူးဗျာဒါဆိုလို့ရှင်ပထမဇန်ရေဒုတိယဇန်ရေတတိယဇန်ရေပထမဇန်စိတ်ကဘယ်တော့ရှိတာတော့ပထမဇန်စိတ်က71ပါအဲပထမဇန်စိတ်က71ပါဒုတိယဇန်စိတ်က71ပါတတိယဇန်စိတ်က71ပါဒါကြောင့်ပီတိချမ်းသာမှုဒုက္ခနှစ်နှစ်သက်မှုပီတိနှစ်မျိုးစုံရရှိနိုင်သောဇန်အမျိုးအစားတို့မှာဆိုလို့ရှိရင်ဇန်စိတ်68ပါးတည်းကပထမဇန်စိတ်71ပါးဒုတိယဇန်စိတ်71ပါးတတိယဇန်စိတ်71ပါးပြည့်ပြည့်စုံစုံလေးရေးပြပေါ့နော်ပထမဇန်စိတ်71ပါးဒုတိယဇန်စိတ်71ပါးတတိယဇန်စိတ်71ပါးလို့ဖြင်းကိုပြည့်စုံပါပြီဒါပေမဲ့အင်္ဂါလေးတွေပါပြည့်စုံအောင်ဝိတဝိဇာရာပီတိဒုက္ခဧကဂရဇန်အင်္ဂါ၅ပါးရှိသောပထမဇန်စိတ်71ပါးဝိဇာရာပိတိဒုက္ခဧကဂရဇံအင်္ဂါ၄ပါးရှိသောဒုတိယဇံစိတ်၁၁ပါးပိတိဒုက္ခဧကဂရဇံအင်္ဂါ၃ပါးရှိသောတတိယဇံစိတ်၁၁ပါးလို့ဖြည့်ရင်တော့ပို့ပြီးတော့ပြည့်စုံသွားတာပေါ့နော်ဟုတ်ပြီဒါဆိုရင်ဒီနံပါတ်1မေကွန်လေးလည်းအားလုံးနားလည်ကြမယ်ထင်ပါတယ်နော်ဒါလေးကတော့နည်းနည်းလေးသေချာလေးဖတ်ပြီးပြီးတော့ဒါလေးအဲကြည့်ရင်တော့နားလည်ပါမယ်ဟုတ်ပြီအားလုံးရကြမယ်နော်ဟုတ်ပါတယ်ဗျာဟုတ်ပြီဒါမျိုးမေကွန်းလေးတွေမြင်များတွေ့ပါစေဆုတောင်းရပြီနံပါတ်3အောက်ပါစိတ်တို့ကိုလည်းပဲခွဲခြားဖြည့်ဆို့ပြပါတဲ့ကာကြီးတဲ့ကာကြီးပထမစိတ်ကိုအာယုံပြုသောဒုတိယစိတ်ခဝေးတတိယစိတ်ကိုအာယုံပြုသောစတုတ္ထစိတ်ကားငယ်ဌာနဘုံအဝဋ္ဌဘုံနှစ်မျိုးနှစ်စားတို့တွင်အဝိဓါဘုံတမျိုးသားရာကောင်းသောစိတ်နမကကြီးပထမစိတ်ကိုအာယုံပြုသောဒုတိယစိတ်နော်ဘာမှကြည့်မနေနဲ့စိတ်ပိုင်းထဲမှာဦးဇင်းတို့အာယုံနဲ့ပြထားတာဆိုလို့ရှိရင်ဘယ်စိတ်ပဲကြည့်တာလဲအရူပဝေစိတ်ပဲကြည့်တာနမ3မိကွန်းဒီစိတ်ပိုင်းတွေကမိကွန်းပဲနော်စိတ်ပိုင်းတွေကအများသောအဖြစ်ပေါ်ပြောတာပေါ့နော်စိတ်သိပ်ပိုင်းတွေလည်းပိုင်းလာတတ်တာပဲအကုသိုလ်ရှင်စိတ်ပိုင်းထဲမှာဦးဇင်းတို့စိတ်တွေကိုပြလာတဲ့အခါမှာအကုသိုလ်စိတ်မှာလည်းပဲအာယုန်တွေဘာတွေမပြဘူးနော်ကာမသောပနာစိတ်တွေမှာလည်းပဲအာယုန်တွေမပြဘူးအာယုန်ကိုဖော်ပြပြီးတော့ဖော်ပြထားတာကအရူပဝဆရာစိတ်မှာပဲဦးဇင်းတို့ဖော်ပြထားတယ်နော်အရူပဝဆရာစိတ်ကြည့်ကြည့်မယ်
patama aruba go aruba wasra se go ayon pyu de se de winya nisa yaran de no patama aruba taniya phi patama aruba lo kho de agada nisa yarana se go ayon pyu de se winya nisa yarana se tatiya se go ayon pyu de se di tatiya se so de age nisa se go ayon pyu de se di niwa tinya na tinya yarana se no dazulo chin me ko ma mi da de patthama sait ko ayon pyu do dutiya sait de no di ma de ga ran ja lo chin di dutiya sait so na li daung the sia daung mu lo daw bu patthama sait ko ayon pyu do dutiya sait so do patthama sait ko ayon pyu do sait so u tin lo sait pai ne ga aruma wasara sait de ga te cha ni bi ti ni bi wo no me ko thauk da de phong pi ya tot tan na bun ya ba de ni ne daw kwa me thin ma de patthama sait ko ayon pyu do sait u tin lo twi da bi a vinyanisa yarana sait vinyanisa yarana sait ka le be no kudo sait shi de vipat sait shi de kariya sait shi de ta myo de twa phi lo mya bu no kudo vipat kariya thong myo long ko phi ya me da jaw vinyanisa yarana sait thong ba no nambat ka ji patthama sait ko ayon pyu do dutiya sait so lo shin vinyanisa yarana sait thong ba naw pi lo tatiya kha kwe tatiya sait ko ayon pyu do satutta sait so lo shin ba sait thong niwa tatinya tatinya yarana thong ba ne thong ba thong ma phi thong ma long phi ya ma no da ba ne twa pi lo phi lo mya bu ku do vipat kariya thong ma long phi ya hoh pi namat ga nge hoh pi da li ya do sao the ma ma pa bu ye no sao the ma ma pa bu a bi me u sin tin ne khan ma do pyo ke ba de avatta avatta ma avatta thana bon avatta bon na myo na sa do twin avatta bon ta myo da ya kaung do sei u sin do sei pai asa ko lan ma bon sei a pya 4 ba bon a phin sei 4 ba no so di thae ma do ma yee tha do le be tin bi de kha dung ga nok ga ni pyo de mat mi de lu de lo tin ti ma bon a phin sei 4 myo shi de de kama wasara sei 54 ba kama bon ma a phin mya de twa jaw kama wasara sei lu kho de no kama bon ma a phin mya de twa jaw kama wasara sei lu kho de naw pi lo rupa wasara sei 55 ba rupa bon ma phit mya de sait rupa wasara sait 55 ba arupa wasara sait arupa bon ma phit mya de sait 32 ba lokottara sait 8 ba no lokottara sait ka ja do lokottara bon lo chi da la kusin lo lu ri no lu ri ni ya ka ja do lu bon mo lokottara sait di phit ya de lokottara sait di ka ja do bon a phit ma chi do bu ti ya mi ya bon a phit ma chi do bu tu ma ja do အဲဒါကြောင့်လောကုတ္တရာစိတ်ကိုဘာလို့ခေါ်တယ်လဲဆိုရင်အဝဋ္ဌဘုံအဖြစ်တာဘုံကနှစ်မျိုးရှိတယ်ဌာနဘုံရယ်အဝဋ္ဌဘုံရယ်ဆိုပြီးတော့ဘုံနှစ်မျိုးရှိတယ်ဌာနဘုံဆိုတာဘာပြောတာလဲဆိုရင်ဥစဉ်တို့တွေလူသားတွေတတ္တဝါတွေနေထိုင်ရာဌာနကိုအဝဋ္ဌဘုံဌာနဘုံလို့ခေါ်တယ်နော်ဌာနဘုံနောက်ပြီးတော့အဝဋ္ဌဘုံဆိုတာဘာလဲဆိုရင်အဝဋ္ဌဘုံဆိုတာစိတ်တည်ရယ်စိတ်ဒီဖြစ်ပုံကိုပိုင်းခြားထားတဲ့နေရာပဲနော်စိတ်ဒီကိုဖြစ်ပုံကိုပိုင်းခြားထားတဲ့ဘုံပေါ့လीဒါဘုံဆိုတဲ့အခါကျတော့ဦးဇင်းတို့ဘုံဘိနန်းနန်းနေသွားမမြင်နဲ့နော်တတဝါတွေနေတဲ့နေရာကိုမမြင်နဲ့ဒါကြောင့်ကာမဝဆရစိတ်ဘူပါဝဆရစိတ်အာလုပါဝဆရစိတ်တို့ဒီဖြစ်ရာဌာနဘုံအားဖြစ်လဲရတယ်နောက်ပြီးတော့အာဝဋ္ဌဘုံအားဖြစ်လဲရတယ်လောကုတ္တရာစိတ်မှာကတော့လောကုတ္တရာစိတ်7ပါးကတော့ဌာနဘုံဆိုတာမရှိဘူးเนาะတတဝါရရဲ့တိမိယာဌာနဘုံဆိုတာမရှိဘူးဒါကြောင့်သူ့မှာကျတော့လောကုတ္တရာစိတ်မှာအဝဋ္ဌဘုံသာလျင်ရတယ်เนาะဒီဘုံစိတ်အားဘုံအပြည့်စိတ်လေးမျိုးခွဲသွားတဲ့အခါမှာကာမဝဆရာစိတ်ရူပဝဆရာစိတ်အရူပဝဆရာစိတ်တို့ဒီဘုံအပြည့်ဆိုလို့ရှိရင်ဌာနဘုံလည်းရတယ်အဝဋ္ဌဘုံလည်းရတယ်လောကုတ္တရာစိတ်7ပါးကတော့ဘာဘုံမဲရတယ်လဲဆိုရင်ဟမ်အ
อาวุธาบงมาบาเพียงอาวุธาบงไม่ยาเดสาวเดมาตุธาบงดีนอกกะตองคู่เดมาเนาะฐานะบงอาวุธาบงอ่าชื่อมาผิดๆบ่อมะลีปะพี่တော့ฐานะบงอาวุธาบงแล้วก็ราษีชื่อว่าจ้ะတော့ฐานะไม่ยาတော့อาวุธาบงဒါဆိုရင်ဦးဇင်းတို့သိသွားပြီเนาะဒါဆိုလို့ရှင်နံပါတ်ကန်ငယ်ဌာနဘုံအဝိဓာဘုံနှမျိုးနှစ်စားတို့တွင်အဝိဓာဘုံနှမျိုးသားຢာကောင်းသောစိတ်ဆိုလို့ရှင်ယင် ดาจุโลจินดิกานัมเบอร์เมโกนี้ก็ไปอุเจนเปลี่ยนပြီးတော့မေးခြင်းပါတယ်ဌာနဘုံအာဝဋ္ဌဘုံနှစ်မျိုးနှစ်စားလုံးရသောစိတ်တို့ကိုဖော်ပြပါဆိုရင်ပဲစိတ်တွေတော့ကာမဝဆရာစိတ်ရူပဝဆရာစိတ်အရူပဝဆရာစိတ်လောကုတ္တရာစိတ်ပါဗျာဟုတ်ဟုတ်ဟုတ်လောကုတ္တရာမပါဘူးလောကုတ္တရာမပါဘူးအဲကာမဝဆရာစိတ်၅၄ပါးရူပဝဆရာစိတ် 10เนี่ยงาบาอรูปาวสระสิทธิ์10เนี่ยงาบาญาจะเมนเนาะนัมเบอร์4ကိုဆက်လက်ပြီးတော့လေ့လာရအောင်နัมเบอร์4စိတ်နေစိတ်ထားနူးညံ့ပြီးမေတ္တာတရားထားကဒုက္ခရောက်နေသောလူနာအပေါ်ထောင်လွှားမှုမပါတဏှာမှုတတ်တတ်ဖြစ်တာ โจซาอาทุ่ยปุตตมุปีณีตอเสบัสสัญญาวนทันตุ่ณยาชิနိုင်သောปรมัตถเสตติกะเสตติกတို့เสตติกတွေရဲ့အမည်တို့ကိုရွေးချယ်ဖြေဆိုပါတဲ့เนาะဒီတပုတ်လုံးကိုဦးဇင်းတို့ချုံပြီးတော့ကြည်ရတော့မယ်เนาะဒီထဲမှာเสတသိက်တွေရဲ့သဘောလက္ခဏာပါတယ်ဆိုတာဦးဇင်းတို့ကြည်ရတော့မယ်เนาะเสတသိက်ရဲ့သဘောလက္ခဏာလေးတွေ စိတ်နေစိတ်ကနူးညံ့မှုဆိုတဲ့စိတ်တသိက်ကလေးဦးဇင်းတို့စိတ်တသိက်52နဲ့နှစ်ပါးလက္ခဏာတွေမှာဦးဇင်းတို့တွေ့တယ်เนาะမေတ္တာတရားထားကမေတ္တာဆိုတဲ့စိတ်တသိက်လေးရှိတယ်ဒုက္ခရောက်နေသောလူနာအပေါ်မှာထောင်လွှားမှုမပါတဏှာမှုတတ်တတ်ဖြစ်တာတဲ့ဦးဇင်းထင်ပါတယ်ဒီမေကွန်းလေးကထောင်၄ခုပဲထင်တယ်เนาะဘာဖြစ်လို့လဲဆိုလို့ချင်းဒုက္ခရောက်နေသောလူနာအပေါ်ထောင်လွှားမှုမပါ တဏှာမှုတတ်တတ်ဖြစ်တာကတခုတည်းပဲသွားမှာသူကเนาะဒါပေမဲ့စာအုပ်ထဲမှာဖြေလွှာတွေထဲမှာဖြေထားတယ်ဆိုလို့ချင်းထောင်လွှားမှုမပါဘူးတခုတဏှာမှုကိုတခုလို့ဖြေထားတာတွေ့တယ်ယောဂါရောက်နေသောလူနာအပေါ်မှာထောင်လွှားမှုမပါတဏှာမှုတတ်တတ်ဖြစ်တာတဲ့တဏှာတဲ့စေတသိက်ကလေးရှိတယ်နောက်ပြီးတော့ကြိုးစားအားထုတ်၍ကုသပေးနေသောစေဘဆံရဝန်တန်းတူနိုင်တယ်ကြိုးစားအားထုတ်မှုဆိုတဲ့စေတသိက်လေးရှိတယ် เนาะโจซาอาธุมุဆိုတဲ့စေတသိက်ကလေးရှိတယ်ဒါဆိုရင်အဲ့ဒီစေတသိက်လေးတွေအမည်လေးတွေကိုရွေးချယ်ပြီးတော့ဖော်ပြပါတဲ့တတိယအောင်စိတ်နေစိတ်ထားနူးညံ့ပြီးဆိုတော့စိတ်နေစိတ်ထားနူးညံ့ခြင်းကဘာစေတသိက်လဲစေတသိက်52နှစ်ပါးရှိတဲ့ထဲမှာဘာစေတသိက်ထားမုဒ္ဒတာပါဗျာဘုဒ္ဓတာအဲစိတ်တာမုဒ္ဒတာစာမျက်နှာ20မှာစိတ်တာ มุรุดาสิอีนุญญะจินตบอเตยาลีหุบีสิทธานุญญะจินเนาะสิทธิ์นี้สิทธานุญญะจินมาสิทธามุรุดาสิทธิ์ได้บ่สิทธามุรุดาสิทธิ์ได้เมตตาเตยาทากาเดเมตตาเตยาทากาสรุปเมตตาဆိုတဲ့နာမည်နဲ့စေတသိက် 52ပါးရှိတလားပါ ရှိပါဘူးအာဒေါသပါဗျာအဲမရှိဘူးအာဒေါသကိုမေတ္တာလို့ခေါ်တယ်เนาะမေတ္တာဆိုတာကအာဒေါသကိုပြောတာเนาะဒါကြောင့်မေတ္တာတရားထားခြင်းဆိုတာကဘယ်စေတသိက်ရဲ့သဘောလက္ခဏာလဲအာဒေါသရဲ့စေတသိက်လက္ခဏာပါဗျာအဲအာဒေါသရဲ့စေတသိက်လက္ခဏာเนาะမိကုန်းကဒီမှာဦးဇင်းတို့မိကုန်းလေးကိုကြည့်တဲ့အခါမှာပုတ်ထီးလေးချပေးထားတယ်ဆိုတော့ဒီမိကုန်းလေးကတဒွဲလာတာเนาะ လူနာအပေါ်မှာထောင်လွှားမှုမပါဘဲနဲ့တဏှာမှုတတ်တတ်ဆိုတဲ့တဏှာမှုတတ်တတ်ကိုဒါအဓိကယူရမယ်เนาะထောင်လွှားမှုမပါတာကိုထားခဲ့လိုက်ဘာဖြစ်လို့လဲဖြေရခက်လို့เนาะထောင်လွှားမှုမပါတဏှာမှုတတ်တတ်ဖြစ်တာတဲ့တဏှာမှုတတ်တတ်ဆိုတာကတဏှာတယ်ဆိုတာကဘာလဲတော့ကရုဏာပါဗျာအဲတဏှာတယ်ကရုဏာကရုဏာဆိုတာ ဒုက္ခိတာတတဝပညာကိုအာယုံပြုပြီးတော့တဏှာခြင်းတဘောနောက်ပြီးတော့ကြိုးစားအားထုတ်တယ်ထာကြွားဝရိယလုံလာရှိရမယ်ကြိုးစားအားထုတ်တယ်မင်းစိတ်တသိလေးတို့ဟမ်
ဝရိယဝိသာထုတ်တယ်ဝရိယဝိသာထုတ်တယ်သမ္မာဟုတ်ပါခိုင်ပါစီတဲ့အာထုတ်ခြင်းတဘောဝရိယပါဗျာဝရိယဝရိယစေတသိက်50စေတသိက်50နှစ်ပါလက္ခဏာလေးတွေဝရိယစေတသိက်ဝရိယရှင်မတရားတို့ကိုထောက်ပံခိုင်စီခြင်းအာထုတ်ခြင်းတဘောတရားနော်အာထုတ်ခြင်းကပါတယ်ညောကြိုးစားတဲ့အာထုတ်တဲ့လုံလ ဒါဒီစကားဝရိယရဲ့ကိုယ်စားလေးပဲကြိုးစားခြင်းအားထုတ်ခြင်းလုံလဆိုင်ထုတ်ခြင်းနော်ဒါတွေကဟဲ့ကိုယ်စားပဲဒါကြောင့်ကြိုးစားအားထုတ်ခြင်းဆိုတာပဲစေတသိက်ရဲ့အမည်လဲဆိုရင်ဝရိယအဲဝရိယစေတသိက်ရဲ့အမည်နော်ဦးဇင်းတို့ခုနကတည်းကနံပါတ်3နဲ့နံပါတ်4ကိုမိကွန်းကထောင်လွှမ်းမှုမပါတဏှာမှုတသက်ဖြစ်တာဆိုပြီးတော့တခုတည်းယူကားတယ်ဟုတ်ပြီထောင်လွှမ်းမှုမပါခြင်းဆိုတဲ့ခါကျတော့ဖြ
vi no thong wa mu ma pa ra thong wa pa ra ja do ba de do ba si de dai do mana thong wa na ga mana a khu ngai ko nya ma ga thong lwa da la thong wa mu ma shi da la ရှိပါပါဘုရားထောင်လွှားမှုမရှိတာစေတသိက်၅နေနဲ့နှစ်ပါးထဲမှာလိုက်ပြီးတော့ကြည်ကြည်အောင်ထောင်လွှားမှုမရှိတဲ့စေတသိက်တဲ့ဖသာဝေဒနာတင်ညာစေတနာဧကဂရာဇီဝိတ္တိနေရိမနာတိကာရတဲ့ထောင်လွှားမှုမရှိခြင်းသဘောတရားပါသလားပါပါဘုရားဝိဒဝိစာရဒီမောကဝရိယပီတိသန္တာထောင်လွှားမှုမရှိခြင်းသဘောတရားတွေမတွေ့ရဘူးနော်အာဟုသောစိတ်ကတော့ပြောစရာမလိုတော့ဘူးမကောင်းတဲ့စိတ် သောပနာစေတသိက်သောပနာစေတသိက်ဒီထဲမှာလိုက်ပြီးတော့ကြည်ကြည်အောင်ထောင်လွှားမှုမပါတဲ့သဘောလေးနဲ့တူတယ်စေတသိက်တတ္တာမဆိုင်ဘူးတတိမဆိုင်ဘူးဟိတိပုတ္တဗမဆိုင်ဘူးအလောဘကာမဂုဏ်တွေပေါ်မှာမကြည့်ကမလိုချင်ခြင်းသဘောတရားမဆိုင်ဘူးနောက်ပြီးတော့အဒေါသမခတ်ထံမကြမ်းတမ်းခြင်းသဘောတရားနော်မခတ်ထံမကြမ်းတမ်းခြင်းသဘောတရားမာနဆိုတာလည်းပဲမာနနဲ့ စန့်ကျင်ဘက်ကဘာလဲဆိုရင်ထောင်လွှားခြင်းနဲ့စန့်ကျင်ဘက်ကဦးဇင်းတို့ကြားဘူးကြားမှာပါအယုအသေးပေးခြင်းနိဝါဒဂါရဝနိဝါဒကြားဘူးကြားတယ်မဟုတ်လားမှန်ပါဗျာအဲဂါရဝနိဝါဒဂါရဝနိဝါဒကိုပြောတာဂါရဝနိဝါဒဆိုတာယုသေးတဲ့ကိုယ်တော့ကိုင်းဆိုင်တဲ့ကိုမနှိမ့်ချထားတယ်ပေါ့လေနိဝါဒဆိုတာနှိမ့်ချထားတယ်လို့နှိမ့်ချထားတယ်ဆိုတဲ့စေတသိက်ကနိဝါဒဆိုတဲ့စေတသိက်လေးကမရှိ
thong wa mu ma pa jin so da be se de tei li ko pyo da le so yin a paw ga mit da tia tha jin ne tu tu ba be a do da se de tei li ko pyo da no da jao a phi ga tu ni de kha ja do mi ma mho do bu le no ku sin ga a la jao number 3 ko ma mi be ne ma phi be ne jaw tha ge jin ne so da ga ta phyet de ko yu jin da di me kun li ko thong wa mu ma pa tana mu ta ta phit da so de saka li ko be yu twa jin da no de chu a phi la sa u li the ma ထောင်လွှားမှုမပါခြင်းမှာမာနစေတသိက်ဖြစ်ပါသည်လို့ဖြေထားတာ၄ရှိတယ်เนาะအဲ့လား၄ဒီတစ်ချက်ပြင်ပေးထားလိုက်ပြင်ပြီးတော့မှတ်ထားလိုက်ဘာဖြစ်လို့လဲဆိုရင်ထောင်လွှားခြင်းကိုမေးထားတာမဟုတ်ဘူးထောင်လွှားမှုမပါခြင်းကိုမေးထားတာနော်ဟုတ်ပြီနောက်ဆိုရင်ဒီလိုမျိုးမေးလာရင်တော့ဦးဇင်းတို့စေတသိက်ရဲ့သဘောလက္ခဏာလေးတွေတည်ထားပဲဆိုရင်စေတသိက်ရဲ့အမိလေးတွေဦးဇင်းတို့ရှာရတာလွယ်သွားပြီပ
Hợp bì. Nam lì, nam bà ngà gù tòa chì yào. Mà sư bè, ưu dìn lãnh tuyên thà rà, xin dì là tòa chì chì yào. Tòa chì à? Lùi thà là ồ, mà dì lì. Tòa chì bì bà bì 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 à? Hợp bì. Nam bà ngà, xây gong sì rà nà nì, bió sù mì yà mà. Đà phà lù ạ tòa, vì rà nà phía tòa tè yà. Sì rà nà, vì rà nà, sì rà dì nì, ạ tù. Chì khuyên yà tòa, xây đô gù, phò bì à yù. Đã là gà vậy. Đã mì cũng này. Rana mà chà vù. Sì gong sì rana nè bió sù mì à mà tà phà lù đoà vì rana phía tòa tè yà. Đã gà bà rana mà chà vù. Bà rana bà lè xuyên. Ê đi sì rana nè vì rana sì đà tì lì đi mà. À đù đà gà phía khuyên yà tò sì đù gù phô kain à vè. À đù đà gà phía khuyên yà rè dù rà sì đà tì bà mà xì nà gù bió rà vè nò. Ê đi sì đà tì lì đi mà xì nà ngò sì. Tà nì à vè bè mè xuyên. À đù đà gà phía khuyên yà tò sì.
bông nhan đu về. Ở bi, xê đà na, xê đà đây, vi đà na, xê đà đây ngã dây nà bà này mà bé ô su đây mà ba đà rung xê đà na này vi đà na xê đà đây đi. Ba xê đà na, xê đà đây mà bà. Ừ, nó xê đà na, xê đà đây đi, vi đà na, xê đà đây đi. Ta ba xê đà, ta đà rà na. Ta ba xê đà, ta Say alone as you know, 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 say Pickwin yan nine or say two solution, say do my solution. Say alone, I don't know what you're saying. Say a gin. Say a gin, she's a goba, say a gin. The Anna said the baba. The basi that Darana said the day, my pound we need it. See the nasty the day, we the nasty the year. Say alone, she nine a job. I do pickwin yard or say do ma. Say a gin, she's a goba. Say a jet, the other said the Walumi, Chibadi, Hogari, attaching them, attaching the Matesiam Lubuma, Dadiga. Tabazida, Darana, Sidde Kunabad, and Bawindo, Sidana Sidini, with an acidity, say Alunation, I know John Fureha, Tejin, the Tesiam Lubu, no, Tain or Bubid of Dizon, Dorabo, Babu Leswin, Migumaga, a do Pikwin Yado, Sidugo, Pobiaba, a Johnny Mababu, no, a John Tetara. A chong tay bidom mì tay ra dạo, dì lu a chong yara lì, matejile, yavare. No, a do doa, chuông yado say doma, say a jinshi da goba, jetian, and say the babshi ba di suyo, yabi. Obi, damn you are all. Lad havo, no? Is that chaziam lurobu. Now the fia genida, lubon loga, lubawa way. Say the bordhaji, matai sang jinjo. Quebia mumia, shido, shido lum you way. Dale, ubomali piatara. Nó mê gung lì xì dò áo mò. Nó lè nhau khá áo mò. Chì thà rà. Lùbông lò gà. Lùbông lò gà. Lùbông lò gà. Sây tù bò rà nhì mà tay sàng jìm chọc. Quê bìa mù mìa xì dò lùm yù bè. Bì dì xì dà dì nè. Bò thà mà tay sàng jìm chọc. Xìng quê mìa xà dò sây tù gù. Tì yô thù gà phò bìa bà. Mê gung à rò. Mê gung sù lè tà bò rìa. Ú dì nù mì lì xì nì à bì dì xì dà dì nè mì xì nàng gò. Sây tù gù phò bìa bà dì lò lùa nì dà nò. Bà lù à lù mì dà rà lè mì dì bù nò. มีมีได้น่ะบ่าโรอดิก็มีได้น่ะปิติเสตะไตเนี่ยไม่ชินได้ใส่กูบ่ะเปียไม่ชินနိုင်တော့ใส่ดูกูมีได้น่ะสัมมุลิสุจิบ่าวปิติชินจาตมนัตตะสตมนัสสังกาจินทาลีเปียอ่าโหบีดาမျိုးตันนี่จาจินนี่ดาเนาะอะจีนงาดีตันนี่ไม่จาลายาบูอ่าดูดิเฉิ่มมาทีเนี่ยนอกขาจาย ปิติชินจาตมนัตตังสตุสังฆาจินทาลีเปียอ๋อสาวจีพ่นหน้าจ้าเราโอ้สุนัยจังมาโอ้ปิติน่ะองค์ดาเวอ๋อบาปุญญาดีมาหุบักก็สาวกูไม่ปะตอเลยเวตูรู้อ่ะตัดเดมาสาวจีชีดีเราโอ้ชีจูซอตัวเลยจ้าปิติชินจาตมนัตตังสตุสังฆาจินทาลีเปียปิติชินน่ะบาเวชินน่ะรู้ปิติชินน่ะตมนัตตังเนี่ยเวปิติชินเนี่ยเนาะตมนัตตังดาโกใส่บ้างบรรณวาสิโด ဟုတ်စင်းနဲ့နှစ်ပါးရှိတယ်စတုဒ္ဒဇံကကျင်နာလီပြန်ဆိုတော့သောမနတ္တသာကုသိ၆၀နှစ်ပါးထဲမှာစတုဒ္ဒဇံကဘဏ္ဍပါရှိတာတို့စတုဒ္ဒဇံဟုတ်ပါပါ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 ဟ
sarvanu li do ngazine daba be chano ma bo no da jao kama komanata ri chan ne sei ri di 80 di pidi ne ma shin ja bu bo no dotha mu sei nawa ye upika ta ko sei 55 ba ye kaya winyin dui ye sadoura san sei satta ba ye chai do lo phi lo ya de no da a sin nai ni cha ye ja no komanata ne be shin ne so lo chan ne upika ro
อุเบกขาเวทนาโดมนัตตาเวทนาโดนะพี่รอทุกขเวทนาโดทุกขเวทนาโดเนี่ยไม่ใช่นายมูเนาะทุรุเยยะโทมนัตตาจึงสะดุฏฐะสันโทมนัตตาโทมนัตตาโดตะมุเซนนะวาติโทมนัตตาเวทนาอุเบกขาตาโกจึงงาเจงาวาติอุเบกขาเวทนากายเวญญินด้วยดีอวิรณะโดทุกขเนี่ยทุกขตะ ဒုက္ခဝေဒနာနဲ့ဒုက္ခဝေဒနာဟုတ်ပါဘူးเนาะဒါကြောင့်ဒုက္ခဝေဒနာနဲ့ဒုက္ခဝေဒနာဟုတ်ပါဘူးเนาะဒါကြောင့်ဒုက္ခဝေဒနာဓဝဒုက္ခဝေဒနာဓဝဒုမနနာဝေဒနာနှစ်ပါးဥပေက္ခဝေဒနာ၅၅ပါးစရုဒ္ဒဇံစေ၁၁ပါးစိုက်တလို့ဖြီလို့ရတယ်เนาะဒီ၅၀ဒီ80ကိုစိုက်တလို့ရေးလို့ရတယ်ဟုတ်ပြီဒါဆိုရင်ဒီဝါဘီပီတိနဲ့သဘောထားမတိုက်ဆိုင်ခြင်းကြောင့်ရှင်ကွင်းမရရှာ
90 ပါ။အဲစောက်တဲ့အားနဲ့မတူနေဘူးဆိုတာ90ပါတော့တူနေတယ်ရေးပုံလေးမတူတာနော်ကြိုက်တယ်လို့ရေးလို့ရတယ်နော်။အာဒါကိုဒုက္ခသားကိုဒုက္ခသားကိုလို့ခွဲပြီးတော့မေးခြင်းဘူးကာယဝိညာဉ်တွေးလို့ရေးတယ်မှန်မှန်ဘူးလား။မှန်ပါဗျာ။မှန်ပါတယ်နော်။ဟုတ်ပြီ90ပါတီးသွားပြီ။ဒါနံပါတ်5မျိုးကလည်းလွယ်ပါတယ်။နံပါတ်6သတင်္ဃာရီကစိတ်၅ပါး၌တဲ့ရှင်ထိုက်သမျှသောစေတသိက်တို့ကိုရေတွက်ရာ၌အသင်္ဃာရီကနှင့်မတူတမှုထူးကြားထဲ့သွင်းရေတွက်ရမည်စေတသိက်တရားတို့ကိုရွေးချယ်၍တဲ့နော်ဒါလေးကဦးဇင်းတို့အသင်္ဃာရီကသတင်္ဃာရီကလို့ခွဲလို့ရတာကအများကြီးရှိတယ်နော်အသင်္ဃာရီကသတင်္ဃာရီကခွဲလို့ရတာကအကုသိုလ်စိတ်ထဲမှာလည်းအသင်္ဃာရီကသတင်္ဃာရီကခွဲလို့ရတယ်နောက်ပြီးတော့ကာမသောပနာစိတ်ထဲမှာလည်းပဲအတ္တခါရိကတတ္တခါရိကဖွဲ့လို့မရဘူးလားရပါတယ်ခင်ဗျာမာကုသိုလ်စိတ်တွေမာဥပ္ပစိတ်တွေမာကရိယာစိတ်တွေအတ္တခါရိကတတ္တခါရိကခွဲလို့ရတယ်နော်မေကွန်းလဲမှာတော့နည်းနည်းလေးပဲဘယ်စိတ်လို့ဘယ်တတ္တခါရိကလို့မေကွန်းထဲမှာမပါနေဘူးဒါပေမဲ့တတ္တခါရိကစိတ်၅ပါး၌လို့သုံးထားတဲ့ခါကျတော့ဦးဇင်းတို့တွေဘယ်မှာပဲရှိတော့မှာလဲဆိုရင်အာကုသိုလ်စိတ်ထဲမှာပဲရှိတော့မှာအကုသိုလ်စိတ်ဘယ်နှပါရှိရတော့7ပါးပါဗျာအကုသိုလ်စိတ်ဆံပါးထဲမှာအတ္တင်္ဂါရိကစိတ်ကဘယ်နှပါရှိရတော့5ပါးပါဗျာအတ္တင်္ဂါရိကစိတ်က5ပါးပါဗျာတတ္တင်္ဂါရိကစိတ်က5ပါးပါဗျာ5ပါးတင်္ဂါရိကနေ့နှပါးဘယ်ရောက်လာတော့ဘုံဘုံစိတ်နှပါးကပါပါဗျာဘုံသင်္ခါရသင်္ခါရဝိမုတ်ဖြစ်ပါဗျာအဲသင်္ခါရဝိမုတ်သင်္ခါရကနေပြီးတော့လွတ်သွားကြတယ်နော်သင်္ခါရကနေပြီးတော့လွတ်သွားကြတယ်စိတ်ဒါကြောင့်တသင်္ခါရီကစိတ်၅ပါး၌ရှင်ထိုက်သမျှသောစေတသိက်တို့ကိုရည်တွက်ရာ၌ဆိုတော့ဘယ်တသင်္ခါရီကကိုဆိုလိုတာလဲဆိုရင်ဒီတသင်္ခါရီကစိတ်၅ပါးဆိုတာကအကုသိုလ်အကုသိုလ်တသင်္ခါရီကစိတ်၅ပါးကိုပြောတာနော်အကုသိုလ်တသင်္ခါရီကစိတ်၅ပါးမှာရှင်ထိုက်သမျှသောစိတ်တို့ကိုရည်တွက်ရာ၌တဲ့အကုသိုလ်တသင်္ဃာရိကစိတ်၅ပါးမှာရှင်နိုင်သောစေတသိက်တွေကိုဇင်းတို့အကုသလသင်္ဃာရောက်သွားပြီအကုသိုလ်စိတ်သင်္ဃာနီးသာမျက်နှာ31သာမျက်နှာ31နော်အသင်္ဃာရိကဒီမှာ4ပါးနော်လောဘမှုအသင်္ဃာရိက4ပါးနောက်ပြီးတော့ဒေါသမှုအသင်္ဃာရိကကဒါပါဘောဓမှုအသင်္ဃာရိကကဒါပါအသင်္ဃာရိက၅ပါးအသင်္ဃာရိက၅ပါးရေသူ့မှာရှင်တဲ့စေတသိက်ကြီးရှင်တဲ့စေတသိက်ကြီးတော့ဒီမှာအတီးသီးရှိကြတယ်အတီးသီးရှိကြတဲ့အထင်မှာတီးသွားပြီးအတီးသီးဆိုတာတီးသွားပြီးထားလိုက်တော့ရေးထားတာကအဲ့ဒီစေတသိက်တို့ကိုရေးတွက်ရမှာတဲ့အသင်္ဃာရိကစိတ်နဲ့မတူတမှုထူးခြားပြီးတော့ထဲ့သွင်းရေးတွက်ရတယ်စေတသိက်တွေကိုဖော်ပြပါတဲ့။ဟောရွေးချယ်ပြပါတဲ့စေတသိက်အားလုံးကိုမလိုချင်ဘူးเนาะ။သူမိထားတာကသတင်္ဃာရိကစိတ်၅ပါး၌ရှင်ထိုက်တမရသောစေတသိက်တို့ကိုရေးတွက်တဲ့အခါမှာအာသင်္ဃာရိကစိတ်နဲ့မတူဘဲနဲ့တမှုထူးခြားစွာထဲ့သွင်းရေးတွက်ရတဲ့စေတသိက်တွေတဲ့။ဦးဇင်းတို့ကြည့်လိုက်မယ်။အာသင်္ဃာရိကမှာရှင်နိုင်တဲ့စေတသိက်တွေ19ပါး19ပါး18ပါး18ပါးရှိတယ်။သတင်္ဃာရိကမှာကြတော့ပတ်အကုန်လုံးကိုခဏထားလေအောင်နော်နံပါတ်ပထမဇီယကွပထမအသင်္ခာရိကစိတ်မှာရှင်နိုင်တဲ့စေတသိက်ပေါင်းဘယ်လောက်ရှိတာတော့ဘုမာပါစကုပါအညာတမစေတသိက်73ပါးရဲ့မောစတုတ်4ပါးရဲ့လောဘဒိဋ္ဌိရဲ့ပထမအသင်္ခာရိကနော်ဟိုအောက်ကဇီယကွလေးကြော်ကြည့်
Patama, that in Kariga Sima. Sina Sidibong, Nasene, Tabashi. Aboga, Saku, Patama, adding Kariga, my Sina, Saku, Barebu, Bali Tetera. Inga made up, yeah. Dima, Patama, adding Ariga, Dudia, adding Ariga, Tadia, adding Ariga, Sadota, adding Ariga, my Sine, said that they need to go. Said that they need to go. Tina made da, Napa, Tina made da, lo, lightly, adding Ariga, my Sine, say the man, say the Pidoyo. No, I don't. Adding Ariga, my Sine, say the Tegani video. No, adding Ariga, name Madu Tujabido. Madu Tujas one, Tedwin Jidea, Sita Desu, Besita de Gurado. Tina made up. Tina made up. Tina made a lady. Huh? Toda Muma adding Hariga machine, I got Nase, adding Hariga machine, I got Nase Napa, Abogat Nase Dego, Pateraro. Tina made up, yeah. Tina made up, Tetara. No, Dado. Tadding Ariga sing, I want nice. Shin Taitamia, though, see that they do go, Zidra Yan night. Adding Ariga sing, Madu Tamu Tucha Tedwin, Zidra Yare, see that they do swing, where see that they do? Tina made us, see that they nabab shabadi, Mahmat, ya. Mind you, no? Tina made a few addies on Nalongaji on Namayara. Now we know Logo Dara Sadotazan. Nale Barino, Kuna Tefia. Logo Dara Sadotazan, Pinsamazan, don't night. She nine those say that they do eat, do need dog, canant, ninja, ye do a nick. Quelle, quelluedo, with an ado go, she's over. Logo Dara say Logo Dara say that on my Sadotazan say ye. Bin Samazan say ye. She no say that they do two needle canan tincha a ye at work. Bedding on you, Daji Amaro. Logo to Razay, think on you, Daji Am. Someone be like, what? Within this, I'm with my Upan Bozuro, no, Miguli Nale Visolution, Udino da Bena, Mira Les, without Pit Haman, no, somewhere, Jima Birazura, Udino Dima, Jima Bira di Palle, Lila Idesari, Sao Benama Padales, Uralau Tingo, is somewhere up China, no, and Miguli go Patti, Paji Vidagama, Dimigunga Benagales, without Tiva and Yabi. Hobby, you mean I got logo that are Sadotas and Saint Pinsamas and Saint Pinsamas and Sama. She and I said that they are you to have him, but do nebula. So, logo to the Saturday Zanzi machine, I said they got a dozen, eh? Doma. No? Pinsamanzi machine, I said they got a banabaro. Oh, that's all my back, yeah. And dozen, eh? Doma. No? Dozen, eh? Doma. He do have you to need it, dozen, eh? Doma, Chidabi. Obi, that's in, logo the ra Saturday Zanzi, Pinsamazan's two night. She and I know said that they do eat two needle canant in charge, Dama, Plauchy Daddy. Don't bap your body. Don't say, don't bap your body. Don't say, don't bap your body. So you yabab, ye do as you know, to believe or party. We then, we Sara, PD Jingle, any other man said that they say, Abaminia Jay, don't say, don't say, don't bap. No, Abaminia Jin Dobanas in the day Nasene Doma. Abaminia Jin Dobanas in the day Nasene Doma Zuro Barile, the Kujini Filule, Mayabula, Yarabo, Dobana Taranas in the day, Saku, Pitadis in the day, Doma, Pinas in the day, Taba. No, Dobanas in the day Bonga, Blausigaro. Nasangava, they got weird, Domba, no late. Nothing Avago, Ozu Abbey, not Dobana said the day, nothing Avago, Ozu Abbey Solution. No, Dobana Darana said the day, Ozu, so we don't have a Nazi. No, Navido, we ready to day, Ozu, so we don't have a Abamina, Ozu, so we don't have a Pina, we ready to my Abamina Chindo Solution.
Abamina chin da pa chin 23 ba 23 ma lu le phi lo ya de di lo myo khwe pi lo be ai di 23 ma go khwe pi lo le phi lo mya bu la ya ba de bhaya na chai de lo phi lo ya de a twin di ma khwe yin hm ma khwe yin bhaya ma khwe pi lo phi yin le ya de tu tu be kwa ti ni ya ma bo de no abamina tobana sit de bana ba si de le 25 ba si de abamina nou le yin ဘလောက်ကြံတယ်20မှာကြံတယ်အဲ့ဒီ23မှာဘာတွေလဲဆိုရင်ဒါတွေပဲဒါတော့ကိုပိုင်ကိုစေတသိက်ကိုတည်နေဦးဇင်းတို့ခွဲခွဲမခွဲခွဲသဘောတရားတော့ဒီလိုပဲအမှတ်ရော့တာတွေအမှတ်တိုးတာတွေမရှိဘူးအဲ့ဒီတော့ကတော့ပူစရာမလိုဘူးဟုတ်ပြီနောက်ပြီးတော့မိကွန်းလေးကမပြီးသေးဘူးဆက်မေးတာတယ်ကဏ္ဍတင်ချအရေးအတွက်နေတဲ့အရေးအတွက်တည်သွားပြီနော်33မှာကွယ်လွဲနေသောဝေဒနာတို့ကိုလည်းဖြေဆိုပါကွယ်လွဲနေသောဝေဒနာတဲ့စတုဒ္ဓဇံစိတ်သည်ဝေဒနာဆိုရင်ဘာဝေဒနာတို့ကာမနတ္တဒုက္ခဧကကာမနတ္တဝေဒနာဒုက္ခဧကကရာစံတ္တဘာရှိရဲ့ကာမနတ္တဝေဒနာကာမနတ္တဝေဒနာပါဗျာကာမနတ္တဝေဒနာကာမနတ္တစတုဒ္ဓဇံစိတ်သည်ကာမနတ္တကာမနတ္တဝေဒနာပိစမဇံစိတ်သည်ဥပ္ပေကဝေဒနာပါဗျာအဲဒါကြောင့်ကွဲလဲနေသောဝေဒနာဆိုရင်စရုဒ္ဓဥပ္ပေကဝေဒနာစရုဒ္ဓဇံစိတ်မှာဆိုရင်သောမနတဝေဒနာနော်ပင်စမဇံစိတ်မှာဆိုလို့ရှင်ဥပ္ပေကဝေဒနာနော်စေတသိက်ကတော့ရှင်ရစေတသိက်ကတော့33ပါးစီတူနေတယ်ဒါပေမဲ့အဲ့ဒီ33ပါးထဲမှာဝေဒနာစေတသိက်လေးလည်းပါနေတယ်ဝေဒနာစေတသိက်ဒီဝေဒနာ5ခုတော့မှကိုစားပြုတယ်ဒုက္ခဝေဒနာသောမနတဝေဒနာဒုက္ခဝေဒနာဒေါမနတဝေဒနာဥပ္ပခာဝေဒနာဆိုပြီးတော့ကိုစားပြုတဲ့အထဲ၅ပါးကိုကိုစားပြုတဲ့အထဲမှာလောကုတ္တရာစတုဒ္ဒဇံသိမှာရှင်းတယ်ဒီ33ပါးထဲမှာပါဝင်ဖြစ်တဲ့ဝေဒနာကတော့ဘာဝေဒနာလဲဆိုရင်သောမနတဝေဒနာပင်စမဇံထဲမှာပါဝင်နေတဲ့ဝေဒနာစေတသိက်လေးကဘာဝေဒနာကိုကိုစားပြုတာလဲဥပ္ပခာဝေဒနာဥပ္ပခာဝေဒနာ ਨੇ ဥပ္ပခာဝေဒနာကိုကိုစားပြုတာနော်ဒါကြောင့်လောကုတ္တရာစတုဒ္ဒဇံစိတ်ဒီတော့စရုဒ္ဓဇံတိဒီသောမနတဝေဒနာပိစမဇံတိဒီဥပေက္ခဝေဒနာအဖြစ်ကွဲလဲပါသည်လို့ဖြေကိုအမှတ်ရပါပြီ။ဟုတ်ပြီဒါဆိုရင်နံပါတ်6လေးနားလဲကြမလား။နားလဲပါပြီခင်ဗျာ။နားလဲပါပြီခင်ဗျာ။နံပါတ်9ကိုသွားပြီးတော့လေ့လာကြည့်အောင်။ကျမ်းမြူစီယာအရှင်နုရုဒ္ဓမထေရမြတ်ဤပကိန်းပိုင်းကိုမထေရမြတ်သည်တဲ့ပကိန်းပိုင်းကိုအခန်းအပိုင်းအခန်းမြင်မြပိုင်းချခွဲပြတော့မူသွားဒီကိုဖြေဆိုပြီးဒီလောက်မေးလွယ်တဲ့မေးခွန်းကတော့เนาะဒါပုစ္ဆကတော်တော်လေးဟိုတနာတဲ့ပုံရပါတယ်စာမကျက်တဲ့ဒကာကြီးတွေဒကာမကြီးတွေပြောသွားကြမယ်ထင်တယ်เนาะပကိန်းပိုင်းမှာဦးဇင်းတို့အပိုင်းအခန်းအားဖြည့်ဆိုလို့ရှိရင်ဘယ်နှပိုင်းပြထားတော့6ခန်းပါဗျာ6ပိုင်းပါပြီเนาะဝေဒနာသွားပြီးတော့ရှားမနေတော့ဘူးเนาะတန်းပြီးတော့ပြတာဝေဒနာဟေကိစ္စဒွါရာအာယုံဒွါရာအာရမဏအာမဏဝိတုသင်္ကကိစ္စသင်္ကဒွါရာသင်္ကအာရမဏသင်္ကဝိတုသင်္ကဆိုပြီးတော့အခန်း6ခန်းဖြင့်ပိုင်းခြားပြီးတော့ပြထားတယ်အပိုင်းအခန်း6ခန်းဖြင့်ပိုင်းခြားခွဲပြတယ်နောက်ပြီးတော့ဘုပကိန်းပိုင်းနိုင်စိတ်ကိုသာတိုက်ရိုက်ပြထားတော့လဲပဲရှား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 ပါပါပြဆိုထားသည့်ဒုက္ခဝေဒနာနှင့်ဖြစ်သောစိတ်နောက်ကအသံလိုက်လိုက်နေတယ်ဒုက္ခဝေဒနာနဲ့တကွာဖြစ်သောစိတ်နိုင်တဲ့စေတသိက်အဘယ်မြရှင်နိုင်ဒီကိုလည်းခေါ်ပြပါတဲ့ဗျာဟုတ်ပြီဒါလေးကိုစဉ်းစားကြည့်ကြအောင်ကိုယ်ပိုင်စဉ်းစားကြည့်ကြနော်တမနစ်ကပဲကြည့်ရင်နားရကြတမနစ်ချိန်ပေးထားတယ်နော်
Hô bì. Xin giá nói ra bì là. Ừ. Tạm thua chào đâu. Hello, ưu tiên bìa là chà là. Chà bà rì bìa. À, hô bì. Bìa. Chà sẽ tông bà bìa. Ừ. Chà sẽ tông bà bà. Bà kênh bà nhìn này đấy, xây gù đà. Tại yai bìa sù thà đồ lê bê. Sasha baba piazu tadi tuka with an ane de wapi do say de tuka with an ane de wa theodo say night say the day of emia shinai di guleve pobia vade with an abia zuluji within opaki my ma tuka with an adoka with an adoka tuka doga domina da domina da ubikazu vido namu piara shide navido hubaga domu piara subido shide no in the ria Vida niye, aramana nubawana, lakana niye, so vidro, vidana, namu, amusa abin, namu biatari. No? Edinema, do come vidana ne, shindo, say the, besedo. Dingagu de abe dachi, no? Ubanga chose, ne domalu, gomachine, nagu de gobe dachile. Do come vidana ne, say the, do come da hago. Kaya wing is it? Huh? Kaya, do with an the wife Kaya wing is Kaya wing is it? Yadabi, Kaya wing is sickly Yadabi. Eddie, do Gadago, Kaya wing is say, my see the day a bemia, shina in the gulebe, the dio, she soup yabad. I don't know, Nelly. Kadabi. Kadabi Zura, Tavaro, not Duga Dago Kaya when you say Glima, Shina, no city, they go Pobia Basu, you know, they know Lure Daga. But game and if you are still the Vango Piancinora, no? You know, Tia Duga Dago Kaya when you say Glia, Shina, say, Panabashido. How do I say that? I don't know, say the day, Conapa. I say, Tingani. Duga Dago Kaya when you say Glia, Shina, and the city, they want Velocido. ตั๋วบิทุกขะตาโกกายวิญญาณตบาสิดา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 ตบ
ဝေဒနာဒုက္ခဝေဒနာကိုအထူးပြုပြီးတော့မေးထားတာဖြစ်တဲ့အခါကျတော့အဲ့ဒီခုနှစ်ပါးရှင်းနိုင်တယ်နော်ခုနှစ်ပါးရှင်းနိုင်တယ်တပါးစိတ္တာတာရဏစိတ္တသိက်ခုနှစ်ပါးရှင်းနိုင်တယ်ဒါပေမဲ့ဝေဒနာဒုက္ခဝေဒနာကိုအထူးပြုပြီးတော့မေးထားတာဖြစ်တဲ့အခါကျတော့အဲ့ဒီခုနှစ်ပါးတွေကဝေဒနာလေးကိုပြန်ပြီးတော့ကျင်ရတယ်နော်ဝေဒနာလေးကိုပြန်ပြီးတော့ကျင်ပလဲရတယ်ဒါလေးကိုဖတ်ကြ
Nên nè, khâu ba, xin ai nè. Không bị. Nó, cô ăn mấy áp ưu xô lô xin, đám yu đi mất đi ưu xin, bà mà lông nè nè, bà lê xô lô xin, tu khá huy ra nè, đồng hóa phía đó, xây gồ rõ ưu xin tí đá bê. Tu khá huy ra nè, đồng hóa phía đó, xây bà xây lê. Tu khá đá gô kaya huy nhìn xây phía bà. Tu mà xin ai nè, xin tế tế bà lao xí lê xin, tà bà xí đá tà rà xin tế khuôn bà kia bà đi xuyên nó, ưu xin hồ yá bì. Ai lao xuyên hồ yá bì. Đi lô mốt đi đi chá chá, yên ngang duka với nga chin đô sura li tên nó tên nài nó bukong nga bọc chân nè chọc alu chin nài nó bukong nè nó với nga nè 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 Wiranadi Yambiro machine of Ubo. Within no Gigi Bala. Nice him as Uloji. No? Nagaro Brunet Ture Lube. Sinuyamabu. Sin Dwede what Hamaro. Sin Dwede Solution Leva within no Ludiama. Tangaging Coneyao Sidebo. Tangaging Coneyao Side. Udema Boli, Tangaging Coneyao Side. Uzen ô tân nghe gin con yao chị đàn, uzen mát tân nghe gin con yao chị đàn, bât rau. Sakalonia gwen ware no. Uzen mát tân nghe gin con yao chị đàn, uzen mát bà wing. Now that tân nghe gin con yao tì đàn chị. Uzen tù tân nghe gin con yao chị đàn, uzen mát bà wing, chan nè chào yon nè, tân nghe gin wô. Uzen a bât rudin nè, con yao chị đàn solution. Tân nghe gin con yao chị đàn tema. Mì mát tân nghe gin, bunny yao chị delay lo mê, janet chào yêu bếp chào. Janet chào yêu bếp chịu, mì mát tân nghe gin, alum bong suzu bong mát con yêu bếp chịu tema. No, tân nghe gin, ozu con yêu bếp chịu tema. Mì mát tân nghe gin, bunny yao chị delay lo uzing go mila bizu, mama tân nghe gin, con yêu chị delu gặp hiu miaro. Babolo go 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 Hoa mi là vì mi nô tinh nghe gin ozu blau chị dele ozu dema tinh nghe gin banao chị dele gin o con yao bo uzi ma tê bíu chi aro. No? Hoa mi là ra bale eddie lo tập hôm yuve. No, we dana tuka we dana leo a gin canada bejo tuka we dana nè shinine say eddie zay map shinine say the day di gulebe o tabi o mi là re kajaro a gin ham chide we dana leo kin hayaro. No dajo chào bap chiba di lo web chi aro. Oui. Hobby, nam ai xin lý do yao. Say áp xin đe. Kudo a gudo an yi ta. Quebia chana ni do le be. Kê sa chana ni áp xin. Quebia chana mu xin ai. Mu xin ai. No? Bà biu ra lê. Nó đọc hộp hai gì yao. Say áp xin. Kudo a gudo an yi ta. Quê bia chana do leve kê sa tana an yapi quê bia chana nidalade quê bia chana musidala musidala udino say kudo say agudo say dura kudo agudo ni afi quê bia ni rabo kudo sega nase deva agudo sega desene naba kudo agudo afi quê bia ni edi kudo agudo afi quê bia ni de say diga kê sa tana afi go quê bia nidalade Agudo say đi, bagay saru. Okay, sa. Agudo say đi, bagay sa. Okay, sa. Agudo say đi, zogay sa. Kudo say gao, bagay saru. Okay, sa. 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 Kudo say đi lê bê, so gây ra, so tana. Kudo agudo, afi dali, quê bia ra. No, tu do a low low bong, low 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 low
kudo agudo ani da kwe bya ni do le be kaisa thana ani a phi so yin kwe bya chana mu shi da la ma shi bu da la so yin ma shi ba bu no ma shi ba bu phie so bon le ji ji me no agudo sei sanawa di kaisa so yin zo kaisa thana so yin zo thana kudo sei san kudo sei 20 da ba ga le be kaisa so yin zo kaisa thana so yin zo kaisa no a je yu a chin yu ya de to phie ba ywe kudo agudo ani a phi da kwe bya ni do le be kaisa a phi zo kaisa thana a phi zo thana hu tu ni ja de kwe bya mu ma shi ba bu okay da le na le ja la na le ba de phya 6 minute de 6 minute so do naw tha 15 minute law yu le me no 20 law thi twa le yaung akon long pi twa ba blo le so u tin lo naw tha 3 ya be li la ya daw ma o no Yonan Pinya Songzwa Kao Yu Yado Ayong and Yu Sago Lebe Tijazwa Pobyaba Ayong Madamashi Yado Chaupa Ayong Chaupa Ayong Chaupa Mayako leading at Twebi Dot Dara and all Ruba Yong Yabao Yurado Yodi Yago Yudada Ruba Yonga Ruba Yong Yodia Samena Tones and Kuma Ruba Yonga Ruba Yong Yodia Yoda Kuba Yurade Tadayonga Nayon Radayon Puda Bayonga Yoga Mube Yudade No, Dama Yong Aya, say go, say that they go, Yogo, Nibang, or Pinya, or Kongum, you are Ula. You are, yeah, you are it. Yong, Pinya, Songwa, Kong Yado, Ayon, and Musas, we pay Ayon of Yorado. Dama Yong Shibadi, you know, Sema Yavabi. No, Dama Yong, so that Talone Jung. No, Yong, Pinya, Songwa, Kayu Tado. Ayong amusa ma damayong phit ba di de damayong ja ga 69 ba ye 75 ba ye patara yo 5 ba ye dukuma yo 16 ba ye neiba ye pinya ye so bi lo no yok go nan go yok go nan go pinya go akon lo pa win ni de damayong go pyo da eh da li le na le ja me tin ma de number 9 go twa ya aw sakku dwara nai phit do sait Sago Dwara Nai Pito Sain Nida, Mano Dwara Nai Pito Sain Do, Ayong Piu Nai Di Swan Song Yi Tati Jin Kwe Bia Bungu Piso Baat. Mano Dwara Ma, Sago Dwara Ma Pite Sain Ye, Mano Dwara Ma Pite Sain Ye, Ayong Piu Nai Di Swan Song Yi Tati Jin Kwe Bia Bungu. Lele Biyo Me Suin Ayong Kwe Bia Ni Da Bungu. Ayong Kwe Bia Bungu. Fokai Na Be. Sago Dwara Ma Pite Sain, Panamashi Do. เบสเนี่ยเสร็จแล้วป่ะครับอ่าเบสเนี่ยเสร็จแล้วสกุฎวารามาผิดได้สิบ้าง56เนี่ย6บาสิเด้เนาะสอบปินซอดอวสันสกุฎวิญญ์ด้วยธรรมดิไซน์นวตันติรณะ 3 สกุฎวารามาผิดได้สิ่งนี้เสร็จ6บาเยอายุนี้บาอายุโนปิสุบันรูปายะปิสุบันปิสุบันปายะมโนดวารามาผิดได้สิ่งมโนดวาริกาสิ่ง6เนี่ยคุณบาเยอายุงาจ้ะรอติกาลิกาพลาวุกาผิดต่อเอ้สิ่งเสร็จได้ยกในบันปัญญาอายุอกงลงเนาะสิ่งเสร็จได้ยกในบันปัญญาอายุอกงลงเอออายุกวยปะนี่ล่ะบ่จําเนาะแล้วสกุฎวารามาผิดได้สิ่งเนี่ย Manodora ma phit de sait ne manodora ma phit de sait lo ye ayon pyu bon swan saung tatdi chin kwe bya bon so lo shin sakudwara nai phit daw sait lo di pisoban rupa yon ko ayon pyu de manodora nai phit daw sait 69 ba di pisoban ate anaga phit daw kala 3 ba da u sin saung the ma sin ti kali ka lo pya da no ti kali ka so da ga kala 3 ba ti so da 3 kala so da kala ti kali ka so da kala 3 ba ma phit daw pisoban ate anaga so da kala 3 ba ma phit daw Nabido Kala Wimbo Sure, Ayon Chobago, Tidi Aliozwa, Ayon Bibadi, Kala Wimbo Sure, Ayon Choba, Ayon Chobalo, my pigeon would dilumut, Topo Bido Pigeon as Villa Yare, no, says she the Gubas the thing as a Nava Yo, Nasasheba neighbor, Pinya Ayon, Alongo Ayon Bibadi, so you have to do way. Ayon Chobadura, Dijema Rubayon Lebare, Tadayon Lebare, Ganayon Radayon, Purabayon, Damayo, a Golum Pawin at Raja. Nalile Nale Jame Timare.
Hobby. Now the who? A saint at the Anna Ayada at Wehudo, Ayo Navalungo, Kanzanai, Ayo Dunai, or Sedo go for Yaba. A single Adango and Nango Ayada go at Wehudo, Ayo Navalungo, Kanzanai, or Kanzanai, Ayo Dunai, or Sede. The Gerena or Eddie Sediga, Amyaji Vesida. No, have you met Udino Tulu Jinaga Palace? Ayo Navago, Ayo Pure Says or Adi, Manoda Tomaku. Manoda Doma Bego, Ayo Pudele? Kamati. It's all right. Ayo Navago, Ayo Pude. No, Mingulinga, the Grand City Papa Grimes Luciano, Adi Mikuma, Mapizone, Mikuma, Pablo Lassin, and Yada, Twitty Hugo, Ayo Nava Longo, Kanzana, Ayo Puna, no says, but Eddie said in Macabu. ແນ່ເສດດີເລເວດີອອກກະເສດອ່າລົງດີເລເວອາຍຸງ5ບາລົງອາຍຸງຢູ່ໄດ້ໂອເຄດີມາတော့ທີຊານີດາတော့ໂຕກະເມກົນເມແດປົກກູກະເລເວດີມະໂນດະ3ມາກູຜີເສດຈິນາວ່າເວເນາະດາຈຶ່ງທີ່ມະໂນດະ3ມາອະສິນດັນອະນະອະຍາດາອາຍຸງອະຍາດາອະຕວີສຸດແລະອາຍຸງ5ບາລົງກູຄັນຊາໄນດໍເສດສຸຍເບເສດດີໂຕໂນດະ3ມາວ່າພະຍາມະໂນດະ3ມາສຸດາບາດີໂຕ เบนซาโรดาวะซันเยตัมเบรไซด์ด้วยเยตัมเบรไซด์ดูเบนซาโรดาวะซันเยตัมเบรไซด์ด้วยเยเอ๊ะแม่ชะบอกเนี่ยบาริปุ่นน่ะบรูอ่ะบาริปุ่นน่ะดู ดาดาตินันดาริတော့မဟုတ်နိုင်ဘူးဘမ်းပလိစံအဲ့လူတွေမတ်စပဲတင်မပါဗျာအေးဘမ်းပလိစုတ်ဒါတင်နန်းသားတော့မဟုတ်ဘူးနော်မနောတဲ့သုံးပါအစဉ်အတန်အနအရသာအတွေ့ဆိုတဲ့အာယုံ၅ပါးလုံးကိုခံစားနိုင်အာယုံပြုနိုင်တော့စိတ်တို့မှာပင်စောတော်ရာဝဇန်စိတ်တပါးရဲ့တံပရိဇန်စိတ်နှစ်ပါးဆိုတဲ့ မနောတဲ့သုံးပါးကိုသိတာသုံးပါလုံးနားလည်နားသမီးမလောက်တော့ဘူးကျန်ဆိုရှင်ကဖေ့စ်ဘွတ်မှာဖေ့စ်ဘွတ်မှာဟိုလိုက်လွှင့်နေတဲ့အခါမှာဇွန်လင့်ကိုထည့်ပေးလိုက်တဲ့အခါကျတော့ဝင်လာကြတာဒီမှာโอเคနံပါတ်30ကိုအာယုံနဲ့ကိုသွားမယ်အဲအဲ့ကိုသွားယူအာယုံမပြူကြနဲ့လူသားတို့ဤနှလုံးဒီနှလုံးအိမ်ဒီဟူသောဟာရယဝိထုနိုင်တဲ့လောဘဒေါသမောဟတရားဆိုသုံးပါးတို့ အမြဲတမ်းမိတွယ်မှုရှိနိုင်မရှိနိုင်ဆုံးဖြတ်ပြ၍တဲ့နော်ဦးဇင်းတို့ဒီမေကွန်းကိုကြော်ထားခဲ့မယ်အဘလို့လဲဆိုလို့ရှိရင်မေကွန်းမှာကလိုအပ်ချက်ရှိနေတာလိုမေကွန်းမှာတော့လိုအပ်ချက်မရှိပါဘူးဖြေသွားတဲ့အခါမှာဆိုလို့ရှိရင်အများကြီးရှင်းပြသွားရတော့မယ်သူလိုချင်တာကဘာလဲဆိုလို့ရှိရင်လူသားဆိုတဲ့စကားလုံးလေးမထည့်ထားရင်တော့အကောင်းဆုံးပါပဲနော်ဟာရီယာဝိထုနိုင်လောဘဒေါသမောဟသုံးပါးတို့နော်မော
nalon ain luda so de saka lon ni tha ke me hariya vidu nai lobha dodha moha taya so thong ma ro amye dan mi twe mu shi nai ma shi nai so ro vidu tinga ko twa ji ya me vidu tinga ma lobha no lobha so de taya moha so de taya di hariya vidu ko yan kha mi de yan kha ma mi bu no amye dan ma mi nai mu bo lobha ne moha taya di dodha mu sei na ba di dodha taya ro hariya vidu ma အမြဲတမ်း မှ ီ နေ တယ် เนาะ ဟာရယ ဝိတု မှာ အမြဲတမ်း မှ ီ တာ သည် ဒေါသ မှု စိတ် နှစ် ပါး ဟာရယ ဝိတု မှာ အမြဲတမ်း မှ ီ နိုင် တာ သည် လောဘ နဲ့ မောဟ ဒီ လို လေး ပဲ ယူ လိုက် မယ် เนาะ အဲ့ လောက် လေး ပဲ နား လဲ ထား လေး ဒီ မေကွန် ကို ဦးဇင်း တို့ ကြော် ထား ခဲ့ မယ် ဘာ ဖြစ် လို့ လဲ ဆို ရင် ကောင်း နေ နောက် ကွန် မှာ ဆို လို့ စာ မ ရ ပါ ဘူး ဆို မှ ဟုတ် ပြီ နောက် တစ် ခု ကို သွား ကြည့် အောင် ద్వార 6 ပါး မှ Lomiao Lado, Mahago, we were say, go by the eat. We do chow by my lay, Lomiao Queen, Yamaya, Chisuba, Imugum Yado, Kongwabi. Dwana chow by my Lomiao Lado, Mahago, we were say, go by. Dwana chow by my Lomiao Do, say this, Saguba Shide, no, Dado, Dora Dingago, Tigile. Mahago, we were say, go by the Wabibo, a boy, Dora chow by my Lulu, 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 Mago say, Mago, we were say, go by.
Eddie Mago was a guadi, we do chop pa ma lebe, Lumia Queen, Jadala Maya Bula. Mago, we was a guba. Mago, we was a guba. Namu Koyame, Ruba, we was a ye, Aruba, we was a ye. No, Ruba, we was a Nava. Dugado, we do chop badema, bear we too ma, me neither lay. Hadia with Uma mini by here. Hadia with Uma mini. Hadia with Uma. Hadia with Uma mini. Hadia with Ugani, Lumia Quimia. Jenny, Sagu, we do Gona, we do Ghana, we do Zima, we do Kaya, we do Lima, Eddie Maha, we bus. Sorry. Ruba was Ra, we bus in Navaga, Midala. Miba, okay. And Mami, Dajo. Ruba was Ra, we bus in Navadi, Hadia with Uma, Nale, Mime. Hariya wituma wituma lomyao kwen meyabu. Chane sa gu dora gana ziwa kaya sude pinsa wituga ni bido lomyao kwen yame. Aruba wiba se liba garo. Pe witu yoku ma mami jabu. Tajau sa gu wituga le lomyao kwen yare dora gana ziwa kaya le lomyao kwen yare. Hariya wituga ni lebe lomyao kwen yare. Mayela. Aruba wosra wiba se di dema bere ma padale sura udin oti jaya. Taja, Aruba, Mago, we bassi, Kubado, Dwin, not Chodorama, Lumia Dolebe, Mago, we bassi, Kubarema, Ruba was Ra, we bassi, Navagaro, Hadia with Uma Dali, Lumia Quinya, Hadia with Tunga, Lumia Quin may have been a Sakusa de Pinza with Ugani Bido, Lumia Quinyare, Aruba, we bassi, Livangaro, with two yo, Chavalungani Bido, Lumia Quinyare, Daniame Biomes, Lumia Rezrabale, Mamini Gaudora. No, I'm here and Lumia de Mamini Bulu Dao Solura. Obi Namad de Se, not Dudia Fialiba Dalida. Dalin Ale Jadala Nale Jadala. Abo ha bian bian mi lo machin bia xin o machin bia da bian o machin bia bu mo ku na lo ma le machin bia bu shou ma so lo di ya le na le ja la bian ao song bai le ai ao song le bai bian na ho bi twa ran 6 ba ma ne ne le lo ba phya twa ran 6 ba ma lo myaw do maha go vipassi 9 ba de twa ran 6 ba so de saka long le ko u zin lo phyo tha ga le Pablo le suin a naw ma ko za pyu tha da ga mago vipassi 9 ba ko ta kha de ko za pyu tha da phit de twa jaw tu ban tu dwara ga lut chin lut chin ni ko ne ma sai lo hu di ma di sait ti yong le pa ni de kha jaw ko wa ti wa bi mago vipassi 9 ma di de witu 6 ba ma lut myaw khwin ya ma ya phie so ba de lut myaw khwin ya da la ma ya da la tani ya phi pyo mae suin witu tin ga so lo lut myaw da lo ma tong mae ne mi khwin ya da la ma ya bu la lo pe witu ma mi de le ma mi bu le lo mi da ga lo le pyo yin no Pay with Uma, me the left Mamibula, Mamibula. And Azuro, Mago, we bass a Kubago, within order, quelling me, Namu quelling me, Babele. Ruba was ra, we bass say ye. Aruba was ra, Aruba say yes, so we are quelling me. Aruba was ra, we bass say, Liba di, pay with Uma, Mamibu. Mamibus or do me one day, I don't measure, pay with two yoke, with two choba luma, Lumia Queen Yanni. Tapi apa la? Tidak ya. Apa bawa dia? Itu coba luma, lumia kau yang ni. Ruba wasra, wibas si ngawa garo. Ruba wasra, wibas si ngawa garo. Itu jauh coba luma. Lum, melum yang naibu. Bayu itu ni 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 lo. Bayu itu mah mini lo. Hadiah itu mah mini de. Ruba wasra si ngawa de mah wibas si ngawa le pare no. Alali do ti tau. Ruba was Ra, we was in Navaga or Hadia with Uma Lumia Quim, Yabu, Tadia with Hadia with Uma, Miniare, Jane, Saku Dora Gana, Siwa Kaya Sude, with two yo, Navagani, with two Navagani Bido, Lumia Quinyari. Nadaja Rubas Ra, we was in Navadi, Hadia, with Uma, Lumia Quim, Maya Bene, Saku Sado, Pinsa with Uma, Lumia Quinyari. Aruba was Ra, we was a Livanga, with two yo Chobama, Amye. Lumia Queen, Nadia. Eddie Epsigaro Udino, Saudi, the Absina, so ready the Absina Duwabu. What are you, mammy?
Hobby. Nale jala. Nale bade. Hobby. Tazo loji. Ini tabo za bibi. Tennis za bibi. Kan hobby. Bamizia si dio. Mọi người mày gọn nèo mày sáng tìm yêu thích mày lưu yà. Mì ba. A team of karma. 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 A team Ugamalina, Simia, I video Pango Shabido, Natong Tibau. Demabia, Samiana, Paloma, Paloma, let me do. Within a man be dog, a pine Paloma, let me do. Simia be to the Missimia. Sapina sent me a video by Nabia Chiba, yeah, not how my papa. Oh, so not how I let the door shy you are meeting it. No, ไม่รู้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 
Facebook group mà lại đi vào đấy, Viber group đấy mà lại thay vào đấy, Telegram group đấy mà lại thay vào đấy, bây mà lại luôn mồm miệng vào đấy, quên đi ra. Đúng rồi. Xem bia kia. Nam mẹ biếng miệng phiền đi đấy, phiền. Nam mẹ biếng miệng phiền bao nhiêu đấy, đúng không? À, em biết. Qua, mang gạo gì bù về luôn đấy. Nào đấy, ờ, xem nào đấy, tôi thu anh nào biển giao đi ra. À là, à là, bà mẹ mày phi bù luôn, tiền biểu bì bì nó. À là bà mẹ mày. À, tiền mày. Ở bị ai đi phòng đi, quên đi rồi, chỉ lấy uống nó. Facebook group đấy mà lấy gì đấy, Telegram, ô, bài bài group đấy ô. Mà phi ai đi, quên đi rồi, chỉ lấy giao. Mà phi à. Ở bị. Cái gì? Bà mới giải thích đi đâu? Đi, bà bố nhà đi bố à mà là kia. Mà bố nhà mà lâu bà bố bố nhà mà lâu. Ai đi xa lý tuy lý, tí chá phát dì lý, bà đi dì ra lý xô ra. À là xô hí. Ở trên đó nguyên chí bí mà nám lê ra chí mê lô yá. Ai đi cử đủ đi thêm mà chí lý nó. Phát bí đá xô lô xin ưu tín đi nét tên á, đi nét mê ngôn đại lý là ra. Thì mà bây giờ nà chạy áo nó. Mà bà bà. Cái mê đà bố gà nà chạy áo. Nà gô tà mô nà yô nà thuê. Yô gà kinh lạy á adà đà xê. Chán tà gô xê yô bê lạy á vê. Bê khá tê yê nhê yá vá xê. Sayami ba nyadi aswe yoga kin laya adadashi chanda go se yo pe liyan we bhikkhu dei inyi javase tinam dajja dhamma meswe yoga kin laya adadashi chanda go se yo pe liyan we bhikkhu dei inyi javase sajawala ji komi durwe yoga kilaya adadashi chanda go se yo phailayan we bhikkhu dei inyi javase nyama bhi twin mi tin durwe yoga kilaya adadashi chanda go se yo phailayan we bhikkhu dei inyi javase sa thuk
Ta-du ba-shin-pien. Along the Mammy Sumia Cousin of Yabi and Kwa Yui, Jemma Chana Javasin.